မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိနေပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ည6နာရီခွဲကနေည9နာရီခွဲထိလိုင်းတူမီတာ25မီတာ17.83 MHz ကနေပြီးတော့ဖမ်းယူနားဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အောက်တိုဘာလ29ရက်နေ့အင်္ဂါနေ့ညဘက်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေည9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျွန်မကတော့မှုပါဒီကနေ့ညနှဆိုင်ရမယ့်အစီအစဉ်တွေကတော့တမိုးတိုက်ပွဲမှာတည်ဆုံခဲ့တဲ့ကသဲသုံးရဲ့ရုပ်အလောင်းနဲ့တုံ့မှန်တွေကိုအိန္ဒိယစီအန်ယူဂျီလွှဲပြောင်းပေးတဲ့တဲ့နယ်အတူစစ်ကောင်စီရဲ့ဘုံကျဲမှုကြောင့်စစ်တုံ့မှန်ရှင်ဦးတည်ဆုံကြောင်း MTY PDF ထုတ်ပြန်တဲ့အကြောင်းတွေကိုနှဆိုင်ရမှာပါနိုင်ငံတကာဘက်မှာတော့ထိုင်းမှာ2004ခုနှစ်ကဖြစ်ပွားခဲ့တဲ့လူအစုလိုက်အပြုံလိုက်တပ်ဖြတ်တဲ့အမှုကိုတရားရုံးပတ်လက်တဲ့တဲ့အပါဝင်ရွေးကောက်ပွဲအဖက်ဆယ်မရပေမယ့်ရှာရူးမှာဆက်နေမယ်လို့ဂျပန်ဝန်ကြီးချုပ်ပြောတဲ့သတင်းတွေကိုနှာစင်ရမှာပါ။အဲဒီနောက်မှာတော့ပြည်တွင်းသတင်းလောအပတ်စဉ်ကဏ္ဍတွေဖြစ်တဲ့ Kiss to Hell ကျမ၏အစီအစဉ်နဲ့မတ်ရွှေမိုးရဲ့လင်းကြံဆောင်းမအစီအစဉ်တို့ကိုနှာစင်ရဖို့ရှိပါတယ်။အခုပထမဆုံးအနေနဲ့ပြည်တွင်းသတင်းတွေကိုကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးပါတော့မယ်။မင်္ဂလာပါပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်ဆိုင်ခမ်းပါစကိုင်းတိုင်းတမူးမြို့နယ်မှာဖြစ်ပွားတဲ့တိုက်ပွဲတွင်တေဆုံးခဲ့တဲ့ကသဲလက်နက်ကိုင်3ဦးနဲ့တုံ့ပန်း2ဦးကိုအိန္ဒိယနိုင်ငံစီအမျိုးသားညွရေးအစိုးရ NUG ကလွှဲပြောင်းပေးခဲ့တယ်လို့စကိုင်းတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့ကဒီကနေ့အောက်တိုဘာလ29ရက်နေ့မှာထုတ်ပြန်ပါတယ်တေဆုံးသူတွေနဲ့တုံ့ပန်းတွေကိုလွှဲပြောင်းပေးဖို့အိန္ဒိယအစိုးရက NUG ဆက်သွယ်ပြောဆိုခဲ့တာဖြစ်တယ်လို့တမူးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူတူကမျက်စိမှောက်ကိုပြောပါတယ်။အိန္ဒိယအစိုးရက NUG ကိုတောင်းတဲ့အတွက်မြေပြင်ကရဲဘော်တွေကနေဆက်မှာအိန္ဒိယစစ်တပ်ကိုလွှဲပေးလိုက်တာပါလို့သူကဆိုပါတယ်။တမူးမြို့နယ်ပန်းတာကြီးရွာမှာတက်ဆွဲထားတဲ့ချီလင်းတက်ရင်ခလာရ228ကတပ်သားတွေပြူစောထီအဖွဲ့ဝင်တွေနဲ့စစ်ကောင်စီကထောက်ပံ့ကူညီပေးထားတဲ့အိန္ဒိယနိုင်ငံကိုတိုက်ခိုက်နေတဲ့ကသဲလက်နက်ကိုင်ပူပေါင်းအင်အား90ခန်းနဲ့တမူးခရိုင်တက်ရင်1တက်ရင်4တို့နဲ့အောက်တိုဘာလ23ရက်မနက်6နာရီခန့်မှာတိုက်ပွဲဖြစ်ပွားခဲ့တာလို့ထုတ်ပြန်ချက်ကဆိုပါတယ်တိုက်ပွဲအတွင်းတေဆုံးသွားတဲ့ကသဲလက်နက်ကိုင်ရဲ့ရုပ်အလောင်းနဲ့တုံ့ပန်းကိုအောက်တိုဘာလ24ရက်နေ့ကလွှဲပြောင်းပေးခဲ့ပြီးသူတို့ဟာစစ်ကောင်စီယူနီဖောင်းဝတ်ဆင်ထားတယ်လို့သိရပါတယ်ကသဲလက်နက်ကိုင်စီကနေ AK3 လက်နဲ့ SLR 1လက်သိမ်းဆီးရမိခဲ့ပြီးတေသူတွေထဲမှာဗိုလ်ကြီးတဦးပါဝင်ခဲ့တယ်လို့အရှင်ဖမ်းမိသူဟာတက်ချက်ကြီးအဆင့်ဖြစ်တယ်လို့တမူးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကဆိုပါတယ်ကမ္ဘာအကြီးဆုံးဒီမိုကရေစီနိုင်ငံကဒီမိုကရေစီအတွက်တိုက်ပွဲဝင်နေတဲ့ NUG ကိုအရင်ကတည်းကအတိမတ်ပြုဆက်ဆံတင်ပေမဲ့အခုတုံ့ပန်းတောင်းဆိုမှုဟာတရားဝင်အတိမတ်ပြုတာဖြစ်တယ်လို့ပြောဆိုမရသေးဘူးလို့တမူးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တာဝန်ရှိသူကဆိုပါတယ်သူတို့အကျိုးအတွက်လိုအပ်တာကြောင့်ဆက်ဆံလာတာဖြစ်ပြီးအခုလိုဆက်ဆံလာတာကိုဝမ်းသာကြိုဆိုပေမဲ့အခုအခြေအနေထက်ပိုမိုကောင်းမွန်တဲ့အတိအမှတ်ပြုဆက်ဆံမှုမျိုးဖြစ်စေလိုတယ်လို့တမူးမြို့နယ်အုပ်ချုပ်ရေးအဖွဲ့ဝင်ကဆက်ပြောပါတယ်။အိန္ဒိယနိုင်ငံဟာစစ်ကောင်စီနဲ့ဆက်ဆံရေးကောင်းမွန်နေပြီးသူတို့နယ်နိမိတ်အတွင်းလက်နက်နဲ့ဝင်ရောက်လာတဲ့စစ်ကောင်စီတပ်သားတွေကိုပြန်လည်ပို့ဆောင်မှုတွေပြုလုပ်ခဲ့ပေမဲ့အခုအခါမှာတော့စစ်ကောင်စီကိုတော်လှန်နေတဲ့တပ်ဖွဲ့တွေနဲ့ထိတွေ့ဆက်ဆံမှုတွေရှိလာကနိုဝင်ဘာလမှာပြုလုပ်မဲ့ဆွေးနွေးပွဲကို NUG အပါအဝင်တန်းသားလက်နက်ကိုင်တွေကိုဖိတ်ခေါ်ထားတယ်လို့သိရပါတယ်။အိန္ဒိယနိုင်ငံကနေမဏိပူရပြည်နယ်ခွဲထွက်ရေးစောင့်ရွက်နေတဲ့ကသဲလက်နက်ကိုင်တွေဟာမြန်မာနိုင်ငံအတွင်းအခြေစိုက်ထားပြီးသူတို့ကိုစစ်ကောင်စီကအားပေးကူညီထားကြောင်းတမူးမြို့နယ်အုပ်ချုပ်ရေးအဖွဲ့စီကသိရပါတယ်။တော်လိုင်းတပ်ဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ရဲ့တိုက်ပွဲတွေအတွင်းသူတို့ဟာစစ်ကောင်စီဘက်ကနေပူးပေါင်းတိုက်ခိုက်နေတာဖြစ်တယ်လို့တော်လိုင်းသတင်းမြစ်တွေစီကတရားဝါရခင်ဗျာ
ဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKPA နဲ့ကရင်နယ်ခြားဆောင်တပ် BGF တို့ရဲ့ထိန်းချုပ်နယ်မြေတွေအတွင်းနိုင်ငံပေါင်း9နိုင်ငံကလူဦးရေ130ဟာလူကုန်ကူးခံထားရတဲ့အတွက်သူတို့ကိုအရေးပေါ်ကယ်ဆယ်ပေးဖို့လူကုန်ကူးခံရသူများကုညီဆောက်ရှောက်ရေးအရက်ဖတ်လူအဖွဲ့စည်းကွန်ရက်ညှိနှိုင်းရေးမှူးခရစ်စတီယော့ဂျေကထိုင်းဝန်ကြီးချုပ်စီကိုအောက်တိုဘာလ24ရက်နေ့ကအကူအညီတောင်းခံစာပေးပို့ခဲ့ပါတယ်။ထိုင်းဝန်ကြီးချုပ်ပေတုံတန်ရှင်နာဝတ်စီလိမ့်မူပြီးတော့ပေးပို့တဲ့အဲ့ဒီမြစ်တာရက်ခန့်စာမှာလူကုန်ကူးခံရသူ130ဦးထဲက53ဟာ DKBA ထိန်းချုပ်နယ်မြေအတွင်းမှာရှိနေပြီးကျန်38ဦးဟာ BGF ထိန်းချုပ်နယ်မြေအတွင်းမှာရှိနေကြောင်းကိုမြေပုံနဲ့တကွအသေးစိတ်ဖော်ပြထားပါတယ်။လူကုန်ကူးခံရသူတွေဟာလာအိုနိုင်ငံက19ဦး၊ပါကစ္စတန်က9ဦး၊ဘင်္ဂလားဒေ့ရှ်က13ဦး၊ကင်ညာက3ဦး၊ဧသီယိုးပီးယားက10ဦး၊ဥစ်ဘက်နိုင်ငံက2ဦး၊ကဇက်နိုင်ငံက2ဦး၊ဖိလစ်ပိုင်နိုင်ငံက55ဦးနဲ့မော်ရိုကိုနိုင်ငံက2ဦးတို့ဖြစ်ပါတယ်။အဲဒီလူကုန်ကူးခံရသူတွေဟာလူမှုကွန်ရက်ကနေတဆင်ထိုင်းနိုင်ငံမှာလစာကောင်းတဲ့အလုပ်များရမယ်ဆိုရင်မလုံနဲ့စွမ်းဆောင်ခံရပြီးထိုင်းနိုင်ငံကိုကနအူးရောက်ရှိလာတာဖြစ်တယ်လို့သိရပါတယ်။အဲဒီလိုထိုင်းသို့လာရောက်တဲ့ခရီးစဉ်အားလုံးကိုလည်းသူတို့ကိုလိန်ညာခေါ်ယူသူတွေကကြားခံပေးခဲ့တာဖြစ်ပါတယ်။အဲဒီနောက်ထိုင်းနိုင်ငံတပ် KI မဲဆောက်မြုပ်ကနေတဆင်မြန်မာနိုင်ငံအတွင်းကိုတရားမဝင်နေဆက်ဖြတ်ကျော်စေခဲ့တာပါ။ထိုစဉ်ကနေစတင်ပြီးလက်ကင်ဖုန်းနဲ့အားလုံးကိုသိမ်းယူခံရပြီးအကျွေးတွေနဲ့ချုံနှောင်ခံရကြောင်းပြင်းထန်သောကိုထီးလက်ရောက်စော်ကားမှုတွေလည်းရင်ဆိုင်နေရကြောင်းနဲ့လူလင်ခိုင်းကလည်းသူတို့ရဲ့မိသားစုဝင်တွေစီငွေကြေးနဲ့ပြန်လည်ရွေးယူခိုင်းနေကြောင်းအရက်ဖတ်ဖွဲ့ရဲ့ထိုင်းဝန်ကြီးချုပ်စီတင်ပြတောင်းဆိုစာအတွင်းမှာဖော်ပြထားပါရယ်။အဲဒီလူကုန်ကူးခံရသူတွေဟာသူတို့ရဲ့မိသားစုဝင်တွေနဲ့တန်ယုံတွေစီလျှို့ဝှက်ဆက်သွယ်လာနိုင်တာကြောင့်အဲဒီအကြောင်းစုံကိုသိရှိရပြီးလူကုန်ကူးခံရသူများကူညီဆောက်ရှောက်အဖွဲ့နဲ့အချိန်ဆက်ရခဲ့တာဖြစ်တယ်လို့သိရပါရယ်။တရုတ်နိုင်ငံကလူလေကိုင်းတွေဟာနိုင်ငံအသီးသီးကလူကုန်ကူးခံရသူတွေကိုမြန်မာနိုင်ငံကိုပို့ဆောင်ဖို့မဲဆောက်ခရိုင်ကိုလူကုန်ကူးရာကနေဗဟိုချက်ဖြင့်အသုံးချလျက်ရှိကြောင်းနဲ့ဒီနယ်မြေကိုတိုင်းရင်းသားလက်နက်ကိုင်နှစ်ဖွဲ့ဖြစ်တဲ့ BGF နဲ့ DKBU တို့ကထိန်းချုပ်ထားတာကြောင့်ကယ်ဆယ်ရေးလုပ်ငန်းတွေကိုရှုပ်ထွေးစေပြီးတားကောင်တွေရဲ့အင်ရှင်နိုင်ငံတွေအတွက်လည်းကူညီဖို့အခက်အခဲဖြစ်စေကြောင်းကိုထိုင်းဝန်ကြီးချုပ်စီကိုပေးပို့စာအတွင်းမှာရေးသားဖော်ပြထားပါတယ်။ DKBU နယ်မြေအတွင်းမှာကာစီနိုရုံတွေဟာကြောက်ခတ်မင်းလက်ပန်ဖလူးနဲ့ဝေါ်လေးစားတဲ့ကြေးရွာနေမျိုးတွေအတွင်းမှာတည်ရှိကြောင်း DKBA တာဝန်ရှိသူနဲ့အတူမြဝတီမြို့ဒေသခံတို့ကပြောဆိုကြအရာသိရပါဗျ။အခုထိုင်းဝန်ကြီးချုပ်စီမှာတင်ပြထားတဲ့စာမှာပါဝင်တဲ့အချက်လက်တွေနဲ့ပတ်သက်ပြီးအတိအပြုမေးမြန်းနိုင်ဖို့အတွက် BGF အဖွဲ့တာဝန်ရှိသူတွေစီကိုမျက်စိမှကတယ်လီဖုန်းနဲ့ဆက်သွယ်လျက်ရှိပေမဲ့အဆက်အသွယ်မရရှိခဲ့ပါဘူး။ထိုင်းဆိုရအနေနဲ့2025-2029ခုနှစ်ယူရိုတမတ်ကလူ့ခွင့်ရေးကောင်စီ UNHRC အတွက်ကိုယ်စားလှယ်လောင်းကိုမကြသေးမီကမှခန့်အပ်ထားတာဖြစ်တာကြောင့်လူကုန်ကူးခံရသူတွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာကယ်ဆယ်ရေးလုပ်ငန်းတွေကိုတက်ကြွစွာပံ့ပိုးကူညီဖို့နဲ့ထိုင်းမြန်မာနယ်စပ်တစ်လျှောက်လူကုန်ကူးမှုတိုက်ဖျက်ရေးကြိုးပမ်းအားထုတ်မှုတွေကိုညှိနှိုင်းဆောင်ရွက်ဖို့အရေးကြီးတဲ့အခိုက်အတန့်ဖြစ်တယ်လို့လူကုန်ကူးခံရသူများကူညီဆောင်ရှောက်ရေးအရက်ဖတ်လူ့ဖွဲ့စည်းကွန်ရက်ကညှိနှိုင်းရေးမှူးခရစ်စတီယာဂျီကထိုင်းဆိုရစီအကူအညီတောင်းခံစာမှာရေးသားထားပါတယ်။မကြခင်ယုံတင်မဲ့ဂျေကာစီဘူးတလားဂျာကက်စာဘူးတည်းရုပ်ရှင်ကားကိုလူမှုကွန်ရက်မှာဝေဖန်ခဲ့တဲ့ကိုရှိုင်းထက်အောင်ခေါ်ဟာဆယ်ယွန်းကိုအရက်ဝတ်လူချိုးကဖမ်းဆီးခေါ်ဆောင်သွားပြီးပျောက်ဆုံးနေတယ်လို့မိသားစုနဲ့နှီးဆက်သူတွေနဲ့သူ့ရဲ့မိတ်ဆွေတချို့ကမျက်စိမှောက်ကိုပြောပါတယ်။ဟာဆယ်ယွန်းအမည်နဲ့လူမှုကွန်ရက်အသုံးပြုတဲ့အသက်33နှစ်အရွယ်အိန္ဒိယနယ်ပွားကိုရှိုင်းထက်အောင်ဟာအော်တိုဘားလ26ရက်နေ့မွန်လွယ်ပိုင်းမှာမိသားစုနဲ့ဆက်သွယ်ပြတ်တောက်သွားတာဖြစ်ပါတယ်။မယန်ကုန်းမြို့နယ်ခဝဲချံမြေမြင့်ကျောင်းအနီးမှာအရဝတ်လူနှူးကတောင်းအိတ်အမျိုးအစားကားဖြူပေါ်ကဆင်းလာပြီးဖမ်းချုပ်ကမျက်နှာအဝတ်အုပ်ပြီးကားပေါ်ကိုဆွဲတင်သွားတာကိုတွေ့လိုက်သူရှိတယ်လို့ဖြစ်စဉ်ကိုသိရှိထားသူတူကပြောပါတယ်။ကိုဟာဆယုံပျောက်ဆုံးသွားတဲ့အော်တိုဘားလ26ရက်မွန်းလွဲတနားရီရောဂန်ကဆလို့အဲ့ဒီနေ့ညနေ4နာရီချိန်ထိသူ့ရဲ့လက်ကင်ဖုန်းဟာဖွင့်ထားပေမဲ့အဲ့ဒီနေ့ည9နာရီဝန်းကျင်မှာဖုန်းဆက်ပိတ်သွားကြောင်းလက်ရှိမှာလှိုင်းနဲ့မယန်ကုန်မြို့မှာရဲစခန်းမှာလူပျောက်တိုင်ထားတယ်လို့မိသားစုနဲ့နှီးဆက်သူတူကပြောပါတယ်။ကိုဟာဆယုံပျောက်ဆုံးနေကြောင်းနဲ့သူ့ကိုတွေ့ရှိသူတွေအနေနဲ့ဆက်သွယ်ပေးကြဖို့မေတ္တာရက်ခံထားတဲ့ post ကိုလည်းလူမှုကွန်ရက်သုံးဆွဲသူအချင်းချင်းမျှဝေအကူအညီတောင်းထားကြပါတယ်။ကိုဟာဆေယွန်ဟာစစ်ကောင်စီစစ်ကြောရေးမှာရောက်နေကြောင်းလာရောက်သတင်းပေးသူတူရှိပေမဲ့လိုက်လံစုံစမ်းတဲ့အခါဘဲစစ်ကြောရေးမှာမှမရှိနေကြောင်းလဲသူ့ရဲ့မိတ်ဆွေတူကပြောပါရယ်ကိုဟာဆေယွန်ရုတ်တရက်ပျောက်ဆုံးသွားတာဟာအော်တိုဘားလ24ရက်နေ့ကသူ့ရဲ့လူမှုကွန်ရက်မှာတင်ခဲ့တဲ့ဂျေကာစီဘူးတလားဂျာကက်စားဘူးတတိဆိုတဲ့ရုပ်ရှင်ကားနဲ့ပတ်သက်တဲ့ဝေဖန်မှုကြောင့်ဖြစ်နိုင်တယ်လို့သူနဲ့နှီးဆက်သူတချို့ကပြောပါရယ်
ကိုဟာဆယ်ယွန်ပျောက်ဆုံးနေမှုဟာဒီကနေ့အော်တိုဘာလ29ရက်နေ့မှာ၄ရက်မြောက်ရှိလာပြီဖြစ်ပါတယ်။ဘယ်နေရာမှာရောက်ရှိနေကြောင်းစုံစမ်းမရတာကြောင့်သူ့ရဲ့မိသားစုဝင်တွေနဲ့မိတ်ဆွေတွေကစိုးရိမ်ပူပန်နေကြတယ်လို့ဆိုပါတယ်။မြစီမအနေနဲ့လည်းလှိုင်းနဲ့မယန်ကုန်းစခန်းကိုဆက်သွယ်မေးမြန်းဖို့ကြိုးစားခဲ့ပေမဲ့လက်ရှိအချိန်ထိဆက်သွယ်မရရှိသေးပါဘူးခင်ဗျာ။မြစီမရေဒီယိုရဲ့အင်္ဂါနေ့နောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်။ပြည်သူ့ကာကွယ်တပ်မတော်မန္တလေးရဲ့စစ်စင်ရေးတွေမှာဖမ်းဆီးရမိခဲ့တဲ့စစ်တုံးမှန်တွေထားရှိရာအချုပ်ဆောင်ကိုစစ်ကောင်စီကအောက်တိုဘာလ28ရက်နေ့ညနေ6နာရီခွဲအချိန်မှာလေကြောင်းတိုက်ခိုက်မှုလုပ်ဆောင်ခဲ့ရမှာစစ်တုံးမှန်ရှုအပါဝဲစနေဦးတည်ဆုံးပြီးအယောက်60ခန့်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ MDY PDF ကထုတ်ပြန်ထားပါတယ်။စစ်တုံးမှန်6ယောက်နဲ့စစ်စေးနေစေတန်တရာတရခန့်4ယောက်တည်ဆုံးခဲ့တာရှိပါတယ်။တည်ဆုံးသူအကုန်လုံးကဘလူးစစ်ကြောင်းကမဟုတ်ပါဘူးလို့MDY PDF ပြန်ကြားရေးတာဝန်ခံ Co Osmond ကမစီမာကိုပြောပါရယ် MDY PDF ရဲ့ထုတ်ပြန်ထားတဲ့အချက်လက်ရစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဖမ်းဆီးခံထားရတဲ့စစ်သုံးပန်းတွေဖြစ်တဲ့ဗိုလ်ကြီးထွန်းနိုင်ဒုတက်ချက်ထက်နောင်နောင်ဆိုဒုတက်ချက်တီဟာငိဒုတက်ချက်ဖိုးချိုတက်ချက်ခမောင်းထွန်းတက်ချက်ကြီးစီရန်နိုင်အောင်ပြူစောထီနန်းမြို့ဦးနဲ့တန်းစော်တို့ဖြစ်တယ်လို့သိရပါရယ်အဲ့ဒီကဘလူးစစ်ကြောင်းမှာပါဝင်ခဲ့တဲ့စစ်သုံးပန်းတွေရဲ့အချက်လက်တွေကိုတာဝန်ရှိသူတွေစီဆက်လက်မေးမြန်းထားကြောင်း Co Osmond ကပြောပါရယ်ထုတ်ခံလေကြောင်းတိုက်ခိုက်မှုအတွင်းတည်ဆုံခဲ့တဲ့အခြားတန်တရားရှိတရက်ခံတွေရဲ့အချက်လက်တွေကိုတော့မဖော်ပြထားပါဘူး။လုံခြုံရေးအခြေအနေအရလေကြောင်းတိုက်ခိုက်ခံရတဲ့မြို့နယ်တီးနီးယားကိုပြောနိုင်ခြင်းမရှိဘူးလို့ Cosmon ကပြောပါရယ်။ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးဟာစစ်စင်ရေးတွေအတွက်ဖမ်းဆီးရမိခဲ့တဲ့စစ်တုံးပန်းတွေကိုတုံးပန်းဥပဒေနဲ့အညီကောင်းမွန်စွာထိန်းသိမ်းထားပေမဲ့စစ်ကောင်စီကသူတို့ရဲ့တပ်ဖွဲ့ဝင်ဟောင်းတွေကိုပြင်ပတ်ထားပြီးလေကြောင်းတိုက်ခိုက်မှုလုံဆောင်ခဲ့တာဖြစ်တယ်လို့ MDY PDF ကထုတ်ပြန်ထားပါရယ်။လက်ရှိမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ထိုက်တန်ရရှိခဲ့တဲ့စစ်တုံးပန်းတွေကိုပြည်သူ့ကောက်ွယ်တပ်မတော်မန္တလေးကစစ်ကူတမှုတွေလှုပ်ဆောင်ပေးနေတယ်လို့ဆိုထားပါတယ်။2020ခုစစ်စင်ရေးဒုတိယပိုင်းစစ်စင်ရေးတွေအတွင်း MDY PDF နဲ့မဟာမိတ်ပူးပေါင်းတပ်တွေကစစ်တုံးပန်း150ကျော်ဖမ်းဆီးရရှိထားပြီးအဲ့ဒီကဒုတိယဗိုလ်မှူးကြီးအစင်ဟာအမျက်ဆုံးရာထူးဖြစ်ပြီးစစ်တုံးပန်းဥပဒေနဲ့အညီကောင်းမွန်စွာထိန်းသိမ်းထားကြောင်းပြီးခဲ့တဲ့ဇူလိုင်လ12ရက်နေ့မှာကိုအော့စမွန်ကပြောထားပါတယ်။လက်ရှိဖမ်းဆီးထိန်းသိမ်းထားတဲ့စစ်တုံးပန်းအရေးအတွက်ကိုတော့အမေ့မြန်းထားဆဲဖြစ်ပါတယ်။အမျိုးသားညီညွတ်ရေးဆိုရကိုကဲမှုအောက်မှာရှိတဲ့ MDY PDF ဟာမတရားစင်ကူတပိတ်ချင်းနောင်ချိုမိုးကုတ်စရိတ်မြို့နယ်တွေမှာစီးရေးလှုပ်ရှားနေပြီးညီနောင်မဟာမိတ်တုံးဖွဲ့ကဖော်ဆောင်နေတဲ့2029စစ်စင်ရေးမှာလည်းပူးပေါင်းပါဝင်လျက်ရှိပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတနုကိုပိုင်အုတ်ချိုခွင်းရဒေသရွာငန်ဟန်မြစ်မူလမ်းပိုင်းမှာကထိန်ခင်းပြီးပြန်လာတဲ့မော်တော်ယာဉ်တစ်စီးကြောက်ထဲထိုးကျတာကြောင့်လူခုနှစ်ဦးသေဆုံးကထိခိုက်ဒဏ်ရာ22ဦးရရှိခဲ့တယ်လို့ကုညီဆောင်ရွက်နေသူတွေစီကတရားပါတယ်။ရန်ကုန်ကနေဟဲဟိုးကိုကထိန်လာခင်းတာကထိန်ခင်းပြီးစကိုင်းဖျားဖူးပြီးရန်ကုန်ပြန်မယ်ကကထိန်ခင်းပြီးအပြန်မှာဖြစ်တာလို့ကုညီဆောင်ရွက်ခဲ့သူတူကမျက်စိမှောက်ပြောပါတယ်။အော်တိုဘာလ28ရက်နေ့လယ်12နာရီခန့်ကဟဲဟိုးကနေကထိန်ခင်းပြီးပြန်လာတဲ့လူ28ဦးလိုက်ပါစီးနင်းလာတဲ့မီနီဘတ်ကားဟာရွာငန်ဟန်မြစ်မူလမ်းပိုင်းမှာအမြင့်ပေ350ကျော်ရှိတဲ့ကျောက်ထဲထိုးကျမှုဖြစ်ပွားခဲ့တာဖြစ်ပါတယ်။အဲ့လိုကတိမ်မောင်းမှုကြောင့်ကားပေါ်မှာပါတဲ့အမျိုးသမီး9ဦးအမျိုးသား2ဦးသေဆုံးခဲ့ရပြီးကလေးပါဝင်22ဦးဒဏ်ရာရရှိခဲ့သလိုဒဏ်ရာရရှိခဲ့သူတွေအနက်9ဦးဟာစိုးရင်ရတယ်လို့သိရပါဗျ။လက်ရှိမှာဒဏ်ရာရရှိသူတွေကိုရွာငန်ဆေးရုံမှာဆေးကုသမှုပေးနေတယ်လို့သိရပါဗျ။ဒီကနေ့မနက်ပိုင်းထိကြောက်ထဲထိုးကျသွားတဲ့ကားကိုဆွဲမတင်ရသေးဘူးလို့ကုညီဆောင်ရွက်နေသူတွေကပြောပါဗျ။ရှမ်းပြည်နယ်တောင်ပိုင်းမှာပြီးခဲ့တဲ့စက်တင်ဘာလဒုတိယပတ်အတွင်းရေကြီးရှမ်းဖြစ်ပွားမှုတွေကြောင့်တချို့လမ်းပိုင်းနေရာတွေမှာလမ်းတွေပျက်စီးခဲ့ပြီးပြုပြင်နေရဆဲဖြစ်ပါတယ်။လက်ရှိကာလဟာပွန်လင်းရာသီရောက်ပြီးဖြစ်တဲ့အတွက်အဲ့ဒီလမ်းပိုင်းကိုအသုံးပြုတဲ့ခီးသွွားတွေဖျားဖူးရင်တွေအနေနဲ့မတော်တဆမဖြစ်စေဖို့အတွက်ကားကိုသတိထားမောင်းနှင်ကြဖို့ဒေသခံတွေနဲ့လူမှုကွန်ရက်အသင်းတွေကသတိပေးထားကြပါတယ်။အဲ့ဒီရွာငန်လမ်းပိုင်းမှာပဲပြီးခဲ့တဲ့မတ်လ5ရက်နေ့ကဖျားဖူးကားတစီတိမ်းမောက်ခဲ့ရမှာလူ6ဦးပွေချင်းပြီးတေဆုံးခဲ့ပြီးအသက်10နှစ်အရွယ်ကလေးငယ်တူပြင်းထန်ဒဏ်ရာရရှိခဲ့ပါသေးတယ်ခင်ဗျာ။နောက်ဆုံးရပြည်တွင်းသတင်းတွေကိုကိုဆိုင်ခန့်နဲ့အတူတင်ဆက်ပေးသွားခဲ့တာပါဆက်လက်ပြီးသတင်းလွှာနဲ့အတူပတ်စင်ကဏ္ဍတွေကိုနှာစင်ကြဖို့ရှိပါတယ်။အခုတော့နောက်ဆုံးနိုင်ငံတကာသတင်းတွေကိုနှာစင်ရမှာပါ။
ူပေါင်း85ယောက်သေဆုံးခဲ့ပြီးနာမည်ဆိုးနဲ့ကြောကြားခဲ့တဲ့လူအစုလိုက်အပြုံလိုက်တပ်ဖြတ်မှုနဲ့ပတ်သက်ပြီးတာဝန်ရှိသူ9ယောက်အပေါ်တရားစွဲဆိုထားတဲ့စွဲချက်တွေကိုထိုင်းတရားရုံးတစ်ခုကအောက်တိုဘာလ28ရက်နေ့မှာတရားဝင်ပလတ်လိုက်တာကြောင့်အသက်ရှင်လွတ်မြောက်လာသူတွေနဲ့သေဆုံးခဲ့ရသူတွေရဲ့မိသားစုဝင်တွေအတွက်တရားမျှတမှုရရှိရေးမျှော်လင့်ချက်တွေပြည့်ပြည့်သွားပြီဖြစ်ပါတယ်တက်ဘေးအစုလိုက်အပြုံလိုက်လူတက်မှုအတွက်နှစ်20ကာလစီကံသတ်မှတ်ချက်ဟာအောက်တိုဘာလ25ရက်နေ့ကကုန်ဆုံးသွားခဲ့တာကြောင့်ထိုင်းနိုင်ငံတောင်ပိုင်းနာရဝခိုင်တရားရုံးကအောက်တိုဘာလ28ရက်နေ့မှာအမှုကိုပိတ်သိမ်းခဲ့တာဖြစ်ပါတယ်။2004ခုနှစ်အောက်တိုဘာလ25ရက်မှာနာရဝခိုင်တက်ဘေးမျိုးကရဲစခန်းတစ်ခုရဲ့အပြင်ဘက်မှာဆန္ဒပြနေသူတွေကိုလုံခြုံရေးတပ်ဖွဲ့ဝင်တွေကပစ်ခတ်နှိမ်နင်းခဲ့တာကြောင့်လူ9ယောက်သေဆုံးခဲ့ပါတယ်။ပြစ်ခတ်မှုအပြီးမှာလူပေါင်း88ယောက်ဟာလက်ပြန်ကြိုးတုပ်ဖမ်းဆီးခံခဲ့ရပြီးထိုင်းစစ်ကားဘော်ကိုဝမ်လျာမှောက်လျက်တယောက်ပေါ်တယောက်ထပ်ပြီးတင်ဆောင်ခံခဲ့ရတာကြောင့်အသက်ရှူကျက်သေဆုံးခဲ့ရတာဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်လို့အစိုးရကအချင်းချင်းတောင်းပန်ခဲ့ပြီးသေဆုံးခဲ့သူတွေရဲ့မိသားစုဝင်တွေကို2012ခုနှစ်မှာရောကြီးပေးခဲ့ပေမဲ့အခုနှစ်ဩဂတ်လအထိစွဲချက်တင်နိုင်ခဲ့တာမရှိခဲ့ပါဘူး။အမှုနယ်ပတ်သက်ပြီးထိတ်တန်းစစ်တပ်အရာရှိဟောင်းတယောက်အပါအဝင်အရာရှိ9ယောက်ကိုအလိုရှိနေခဲ့တာဖြစ်ပေမဲ့သူတို့ဟာကာလာစည်းကမ်းသတ်မှတ်ချက်ကျော်လွန်တဲ့အထိဖမ်းဆီးမခံရအောင်ရှောင်တိမ်နိုင်ခဲ့ကြပါတယ်။တရားခဏ်တွေကိုဖမ်းဆီးပြီးရုံးထုတ်နိုင်ခဲ့တာမရှိတာကြောင့်အမှုကိုပလတ်ကြောင်းနဲ့အမှုထပ်ဖွင့်လို့မရတော့ကြောင်းနာရဝတ်တရားရုံးရဲ့အောက်တိုဘာလ28ရက်ကကြေညာချက်မှာဖော်ပြထားပါတယ်။ဒီဖြစ်စဉ်ဟာအစိုးရတပ်ဖွဲ့တွေနဲ့ခွဲထွက်ရေးတောင်းကျန်သူအဖွဲ့တွေကြားပြည်ပခန့်တွေကာလရှည်ဆက်လက်ဖြစ်ပွားနေတဲ့မွတ်စလင်အများစုနေထိုင်ရာတောင်ပိုင်းခရိုင်တွေမှာအစိုးရတာဝန်ရှိသူတွေပြည်ထောင်ကနေကင်းလွတ်ခွင့်ရနေတဲ့တာဒဂါအဖြစ်နှစ်ပေါင်းများစွာတည်ရှိနေကြတာပါပြည်ပခန့်တွေကြောင့်2004ခုနှစ်ဇန်နဝါရီလနောက်ပိုင်းလူပေါင်း 9,000 ကျော်တည်ဆုံးခဲ့ရပြီးထိုင်းလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့တရားမဲ့ပြုကျင့်မှုတွေကြောင့်ဆွတ်ဆွဲမှုအများအပြားထွက်ပေါ်ခဲ့ပေမဲ့ဒေသတွင်တရားလွတ်လွတ်တပ်ဖြတ်မှုတွေနှိပ်စက်ညှဉ်းပန်းမှုတွေကြောင့်လုံခြုံရေးတပ်ဖွဲ့ဝင်တဦးတယောက်ကားများဖမ်းဆီးထောင်ချခံရတာမရှိသေးပါဘူး။အဲ့ဒီဖြစ်ရဆိုကြီးနှစ်ပေါင်း20ပြည့်ခဲ့တဲ့အောက်တိုဘာလ25ရက်နေ့မှာတည်ဆုံးခဲ့ရသူတွေရဲ့မိသားစုဝင်တွေနဲ့လွတ်မြောက်လာသူတွေဟာအောက်မေ့ပွဲအခမ်းအနားကျင်းပခဲ့ပြီးတရားမျှတမှုရရှိအောင်ဆောင်ရွက်ပေးဖို့တောင်းဆိုခဲ့ကြပါတယ်။ဂျပန်ဝန်ကြီးချုပ်ရှီဂျီရိုအီရှိဘာဟာကြားပြတ်ရွေးကောက်ပွဲမှာရလတ်ပြောင်းပြန်ထွက်ပြီးဆုံးရှုံးခဲ့ပေမဲ့လည်းရာထူးမှာဆက်လက်ရှိနေမယ်လို့တနင်္လာနေ့ကတနိဋ္ဌန်ချပြောဆိုလာပါတယ်။သူ့ပါတီရဲ့အာနာယာညွန်ပေါင်းအဖွဲ့ဟာ2009ခုနှစ်ကစလို့ပထမဆုံးအဖြစ်နေရအများစုမရရှိပဲအရေးနိုင်ခဲ့တာဖြစ်ပါတယ်။အောက်တိုဘာ1ရက်ရာထူးယူချိန်ကနေနောက်ပိုင်းရက်အတန်ကြာမှာအီရှိဘာဟာတနင်္ဂနွေနေ့ကရွေးကောက်ပွဲခွင့်ယူခဲ့တာဖြစ်ပေမဲ့ရမုံငွေအလွဲသုံးစားလုံမှုရှုပ်တော်ပုံအပေါ်စိတ်ဆိုးဒေါသထွက်ကြတဲ့မဲပေးပြည်သူတွေဟာ1955ခုနှစ်ကစလို့မပြတ်တမ်းလှုပ်လို့ပဲဂျပန်ကိုအုပ်ချုပ်ခဲ့တဲ့သူရဲ့ Liberal Democratic Party LDP ကိုပြစ်ဒဏ်ခတ်လိုက်ကြတော့တာဖြစ်ပါတယ်။အသက်68နှစ်အရွယ်ရှိပြီဖြစ်တဲ့အီရှိဘာကကမ္ဘာစဒုထစီးပွားရေးအကြီးဆုံးနိုင်ငံမှာနိုင်ငံရေးဟာဘက်ကိုခွင့်ပြုမှာမဟုတ်ဘူးလို့ဆိုရင်သူဟာနေမြဲအတိုင်းဆက်ရှိသွားမယ်လို့တနင်္လာနေ့ကအတည်လင်းပြောပါတယ်။သူဆက်ခံရတဲ့ဖူမီယိုကီရှီဒါကိုဒုက္ခရောက်သွားစေခဲ့တဲ့ပါတီအရှုပ်တော်ပုံနောက်မှာအကြီးမားဆုံးရွေးကောက်ပွဲအကြောင်းရင်းကပြည်သူတန်တရာယုံကြည်ကင်းမဲ့မှုနဲ့အမျက်ဒေါသတွေပဲဖြစ်တယ်လို့သူကဆိုပါတယ်။ငွေကြေးနဲ့နိုင်ငံရေးပြဿနာတွေနဲ့ဆက်လျင်းပြီးကျွန်တော်မူပေါင်းပြုမှုပြောင်းလဲခြင်းကိုဥပဒေကျမှတ်မှာဖြစ်ပါတယ်လို့အီရှိဘာကသတင်းတောက်တွေကိုပြောပါတယ်။ဂျပန်ရန်ငွေဟာ3လတာအနည်းဆုံးကိုရောက်ရှိနေပြီးဒေါ်လာနဲ့ရှင်ရင်တစ်ရာခိုင်နှုန်းကျော်ရှော့ဆင်းနေပါတယ်။အမျိုးသားရုပ်သံ NHK နဲ့တခြားမီဒီယာတွေရဲ့ခန့်မှန်းချက်အရကတော့ LDP ပါတီနဲ့သူ့ပါတီငယ်ညွန်မောင်ကိုမီအီတိုတို့ဟာအမတ်နေရာ456နေရာရရှိပြီးတော့အောက်လွှတ်တော်မှာအများစုမဲဖြစ်တဲ့233မဲအနိုင်ရရေးအီရှိဘာရဲ့ရီမန်ချက်ပန်းတိုင်နဲ့လွဲချော်ခဲ့တာဖြစ်ပါတယ် LDP ဟာ192မဲပဲရရှိပြီးတော့2021ပြီးခဲ့တဲ့ရွေးကောက်ပွဲမှာ259နေရာကနေကျဆင်းတာဖြစ်ပြီးကိုမီအီတိုကတော့24နေရာပဲရရှိတယ်လို့ NHK ရဲ့ထွက်ချက်မှအရသိရပါတယ်။တရားဝင်ရလတ်ကိုတော့အများပြည်သူစီမထုတ်ပြန်သေးပါဘူး။ကျွန်တော်တို့ကိုပိုင်ဘဝတွေကိုတိုးတက်အောင်မလုပ်နိုင်သေး၍နိုင်ငံရေးသမားတွေစီကတခုခုတော့ရမှာပဲလို့ကျွန်တော်တို့မျှော်လင့်တဲ့စိတ်ထားမျိုးအားလုံးမှာမရှိတော့ဘူးလို့ကျွန်တော်ထင်တယ်ဆိုပြီးတော့အသက်44နှစ်အရွယ်စားတောက်ဆိုင်အလုတ်သမားအီကီအူချီကတိုကျိုမှာတနင်္လာနေ့ကမိုးပွပွဲရွာသွန်းနေတဲ့ကြားက AFP ကိုပြောပါတယ်။
LDP ရဲ့ရွေးကောက်ပွဲကော်မတီအကြီးအကဲဝန်ကြီးချုပ်ဟောင်းဂျူနီချီရိုကိုအီဆူမီရဲ့တားဖြစ်သူရှင်နီဂျီရိုကိုအီဆူမီဟာရလက်အတွက်တာဝန်ယူပြီးတော့တင်းလာနေမှာနှုတ်ထွက်သွားခဲ့ပါတယ်။နောက်ပိုင်းအဖြစ်လာနိုင်ဆုံးကတော့အီရှိဘာဟာလူနည်းစုအစိုးရကိုကောင်းဆောင်ဖို့ကြိုးစားတော့မှာမဟုတ်ပဲသဘောထားကွဲလွဲနေတဲ့အတိုက်ခံကလည်း၎င်းတို့ကိုယ်ပိုင်ညွန်ပေါင်းဖွဲ့နိုင်ဖို့တတ်နိုင်မှာမဟုတ်ဘူးလို့အကဲဖြတ်တွေကိုဆိုပါတယ်။အစိုးရပွဲဖို့ရက်30အချိန်ရတဲ့အီရှိဘာဟာအခုနေကကျေပြန့်တဲ့ညုံပေါင်းတရက်ကိုမစင်စားထားဘူးလို့တနင်္လာနေ့မှာပြောပါရယ်ဂျပန်နိုင်ငံမှာလူဦးရေကျဆင်းခြင်းကနေဒေသတွင်းလုံခြုံရေးပတ်ဝန်းကျင်အထိစိန်ခေါ်မှုတွေရင်ဆိုင်နေရချိန်မှာလူနည်းစုအစိုးရတရက်အနေနဲ့တော့လွှတ်တော်လုပ်ငန်းစဉ်တွေမှာနှိမ့်ကွေးဖို့သာဖြစ်နိုင်ပါရယ်ဒါအပြင်အီရှိဘာကိုဖျောက်ချဖို့ LDP ပါတီတွင်လှုပ်ဆောင်လာနိုင်ပါရယ်အရင်ဝန်ကြီးချုပ်ရှင်ဇိုအာဘေးနဲ့ပနန်တင်တဲ့လွှတ်တော်အမတ်တွေဟာအီရှိဘာရဲ့လက်အောက်မှာအဖက်မလုပ်ခံရဘူး။ဒါကြောင့်သူတို့ပြန်လက်စားချေဖို့အခုအနေအထားကိုအခွင့်အရေးယူလာနိုင်တယ်လို့တိုချိုတက္ကသိုလ်ကနိုင်ငံရေးသိပ်ပံပါမောက်ခယူအူချီယာမာကပြောပါရယ်။ဒါပေမဲ့ LDP နေရာတော်တော်များများလက်လွှတ်ရတဲ့တစ်ချိန်တည်းမှာပဲဒီအမတ်တွေဟာခုနေကအတွက်တော့ပါတီဝင်တိုက်ပွဲဆင်နေရမယ့်အချိန်မဟုတ်ဘူးလို့စဉ်းစားပြီးမတိမခိုက်စေပဲအီရှိဘာကိုပံ့ပိုးလာတာမျိုးလည်းဖြစ်နိုင်ပါတယ်လို့သူကပြောခဲ့ပါရယ်ရှင်။မြစီမရေဒီယိုရဲ့အင်္ဂါနေ့ညပိုင်းပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားခဲ့တာပါအခုကတော့ပြည်တွင်းသတင်းလိုင်းအလှည့်ပါမြန်မာနိုင်ငံအနေနဲ့2030ပြည်နှစ်မှာလျှက်စစ်တပ်အောင်အပြည့်အဝရရှိဖို့ကြိုးစားနေကြောင်းစစ်ကောင်စီရဲ့လျှက်စစ်စွမ်းအားဝင်ကြီးဦးညံထွန်းကတရုတ်နိုင်ငံမှာပြုလုပ်ခဲ့တဲ့ရဝန်းနဲ့ပိုလန်မှာစွမ်းအင်ဝင်ကြီးများကွန်ဖရင့်မှာပြောကြားခဲ့ပါတယ်စစ်ကောင်စီကမြန်မာနိုင်ငံမှာပြည်ဖြိုးမြဲစွမ်းအင်နဲ့လျှက်စစ်တပ်အားထုတ်လုပ်ပြီးဒေသအတွင်းနိုင်ငံတွေရဲ့ကြောင်းစွမ်းအင်ဖူလုံရေးနဲ့စွမ်းအင်အရင်းမြစ်တွေအကျိုးရှိစွာအသုံးချနိုင်ရတဲ့အတွက်တရုတ်၊လာအိုအိန္ဒိယနဲ့ထိုင်းနိုင်ငံတို့ကိုနယ်စပ်ဖြတ်ကျော်ဓာတ်လိုင်းတွေတည်ဆောက်ရေးအတွက်ဆောင်ရွက်နေတယ်လို့စစ်ကောင်စီလျှက်စစ်ဝင်ကြီးဦးညံထွန်းကအော်တိုဘလ23ရက်နေ့ကတရုတ်နိုင်ငံမှာကျင်းပတဲ့စွမ်းအင်ဝင်ကြီးများအစည်းအဝေးမှာပြောကြားခဲ့တာပါမြန်မာနိုင်ငံမှာပြန်လည်ပြည့်ဖြိုးမြဲစွမ်းအင်အရင်းမြစ်နဲ့ဓာတ်ထုတ်လုပ်စေဒါမှမဟုတ်စီမံကိန်းအစ်စ်တွေမှာ Green Grow Model နဲ့ESS တို့အသုံးပြုတည်ဆောက်မဲ့အခွင့်အလမ်းတွေများစွာရှိနေတယ်လို့ဆိုပါရယ်။လက်ရှိမှာနိုင်ငံရဲ့လျှက်စစ်ဓာတ်ထုတ်ယူသုံးစွဲမှုအနေနဲ့ရေအားစွမ်းအင်ကနေ45ရာခိုင်နှုန်း၊တဘာဝတန်ငွေကနေ50ရာခိုင်နှုန်း၊နေအောင်ခြည်စွမ်းအင်ကနေ300ခိုင်နှုန်းနဲ့ကြောင်မီးသွေးကနေ200ခိုင်နှုန်းထုတ်ယူသုံးစွဲနေပါရယ်။လျှက်စစ်စွမ်းအင်ဝင်ကြီးဌာနရဲ့ထုတ်ပြန်ချက်အရအောက်တိုဘာလ28ရက်နေ့တရက်တာအတွင်းလျှက်စစ်ဓာတ်ထုတ်လုပ်မှုအမြင့်ဆုံးမှာ2586တသမ1မဂါဝတ်ဖြစ်ပြီးတရက်စုစုပေါင်းထုတ်လုပ်ခဲ့မှုမှာ58985တသမ3မဂါဝတ်နာရီဖြစ်တယ်လို့သိရပါဗျ။လက်ရှိစစ်ကောင်စီဟာမြန်မာနိုင်ငံရဲ့စီးပွားရေးမြို့တော်ဖြစ်တဲ့ရန်ကုန်တိုင်းတွင်မှာတော့လျှက်စစ်မီပုံမှန်မပေးနိုင်တဲ့အပြင်နယ်မြို့တွေမှာလည်းလျှက်စစ်မီကိုလုံလောက်စွာဖြန့်ဝေမှုမရှိပဲမီတာကအဆမကန်ကောက်ခံမှုတွေရှိနေတာလည်းဖြစ်ပါတယ်။ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားခဲ့တာပါဆက်လက်ပြီးတော့ Keys to Hell ကျမိုင်အစီအစဉ်နဲ့မွှေမိုးရဲ့လင်းညူတန်ဆောင်မအစီအစဉ်တွေကိုနှာစင်ရဖို့ရှိပါတယ်အခုကတော့ဒီကနေ့ရရှိထားတဲ့နောက်ဆုံးရငွေလဲနှုန်းရွှေစင်းနဲ့အရေးကြီးကုန်စည်နှုန်းတွေကိုကိုမြတ်သူရာကစူးစီးတင်ဆက်ပေးသွားမှာပါဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲနှုန်းတွေကတော့ American Dollar ကို6,000တက်မှတ်စေ2,100ကျပ်ပြန်ပပေါင်စီ4650ကျပ်စင်ကာပူဒေါ်လာကိုစစ်ကောင်စီတတ်မှတ်စီ1586ဒသမ5ကျပ်ပြန်ပပေါင်စီ3450ကျပ်ဥရောပတူရိုကိုစစ်ကောင်စီတတ်မှတ်စီ1268ကျပ်ပြန်ပပေါင်စီ5000ကျပ်ထိုင်းဘတ်တစ်ပတ်ကိုစစ်ကောင်စီတတ်မှတ်စီ62ဒသမ169ကျပ်ပြန်ပပေါင်စီ136ဒသမ99ကျပ်မလေးရှားတရင်ကစ်ကိုစစ်ကောင်စီတတ်မှတ်စီ481ဒသမ98ကျပ်ပြန်ပပေါင်စီ1060ကျပ်ပေါင်စီရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေစင်းနှုန်းတွေကတော့အခောက်ရွှေတစ်ချက်သားကိုရွှေကုန်တဲ့အသင်းတတ်မှတ်စီ56သိန်း29,105ကျပ်ပြန်ပပေါင်စီ64သိန်း5,000ကျပ်15ဘိုင်းတစ်ချက်သားကိုရွှေကုန်တဲ့အသင်းတတ်မှတ်စေ52သိန်း89,285ကျပ်ပြင်ပပေါင်စေ63သိန်း5,000ကျပ်ပေါင်စေရှိပါတယ်ဖော်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်
နောက်ဆုံးရရန်ကုန်73စီဈေးနှုန်းတွေကတော့ဒီဇယ်တလီတာကို2635ကျပ်ပရီမီယံဒီဇယ်တလီတာကို3260ကျပ်အောက်တိတ်92တလီတာကို3080ကျပ်အောက်တိတ်95တလီတာကို3290ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါ73စီဈေးနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီဈေးနှုန်းတွေကတော့စောင်းစီတပိတ်တာကိုစစ်ကောင်စီတတ်မှတ်ဈေး6320ကျပ်ပြင်ပပေါက်ဈေး1500ကျပ်ပေါက်ဈေးရှိပါတယ်ပေါ်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ထပ်အစီအစဉ်တစ်ခုအနေနဲ့ Case to Head ကျမအစီအစဉ်ကိုပြပြပေးပါမယ်ဒီတစ်ပတ်မှာတော့ကလေးတွေရဲ့မျက်စိထိခိုက်စေခြင်းနဲ့လက္ခဏာတွေကဘာတွေလဲဆိုတဲ့အကြောင်းကိုတင်ဆက်ပေးသွားမှာပါပြည်သူများလုံးဝမင်္ဂလာပါရှင် Keys to Hey အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ရဲ့အစီအစဉ်မှာတော့ကလေးများနဲ့ညလုံးကျန်းမာရေးအကြောင်းကိုတင်ဆက်ပေးသွားမှာပါကလေးတွေမှာဖြစ်တဲ့မျက်လုံးထိခိုက်ခြင်းကများသောအားဖြင့်မပြင်းထန်ပါဘူးအဓိကအရေးကြီးဆုံးကပြင်းထန်တဲ့မျက်စိထိခိုက်ခြင်းကြောင့်အမြင်အာရုံပျက်စီးသွားတာဖြစ်ပါတယ်အရွယ်ရောက်နေပြီဖြစ်တဲ့ကလေးတွေကမျက်လုံးဝါးသွားတာကိုပြောနိုင်ပါတယ်ပြင်းထန်တဲ့မျက်စိထိခိုက်ခြင်းရှိမယ်ဆိုရင်ချက်ချင်းစမ်းသပ်ပြီးမျက်စိအထူးကိုနဲ့တွားရောက်ပြသဖို့ညွှန်ကြားပေးနိုင်ပါတယ်မျက်စိထိခိုက်ခြင်းကိုဖြစ်စေတဲ့အကြောင်းနဲ့လက္ခဏာတွေကဘာတွေလဲဓာတ်ရုပ်ထိခိုက်တာဓာတ်ရုပ်မျက်လုံးထိခိုက်ခြင်းကမျက်လုံးနဲ့မျက်ခွန်မှာဓာတ်ရုပ်ပစ္စည်းထိမိခြင်းကြောင့်ဖြစ်ပါတယ်အဖြစ်အများဆုံးလက္ခဏာကနာတာဒါမှမဟုတ်လောင်ကျွမ်းတာတို့ဖြစ်ပါတယ်မျက်ရည်တောက်လျှောက်ထွက်လာတာနီလာခြင်းနဲ့မျက်ခွန်ရောင်လာခြင်းတို့ကိုလည်းဖြစ်လာနိုင်ပါတယ်မျက်စိတွင်မှသွေးယိုတာဆွလိုတာကမျက်စိနေခြင်းနဲ့အတွင်းသွေးယိုခြင်းဖြစ်စေတာကြောင့်ဖြစ်ပါတယ်ရေပူရအားဖြင့်တော့နာကျင်တာအမြင်ထိခိုက်ခြင်းတွေကိုမရှိပါဘူးမျက်လုံးအဖြူသားမှာအနီးစက်တွေကိုတွေ့နိုင်ပါတယ်။မျက်လုံးအထက်မှာရှိတဲ့သွေးကြောငယ်လေးတွေကွာခြင်းကြောင့်ဖြစ်ပါတယ်။အခြားမျက်စိထိခိုက်မှုရှိမရှိပေါ်မူတည်ပြီးတော့နေတဲ့နေရာကကြီးချင်းတိတာနေခြင်းကိုဖြစ်နေနိုင်ပါတယ်။မျက်စိသွေးယိုခြင်းကထိခိုက်မှုပြင်းထန်ခြင်းပေါ်မမူတည်ပဲများသောအားဖြင့်တော့ကုသမှုမလိုပဲလေးရက်ကနေ၁၀ရက်အတွင်းမှာပျောက်သွားနိုင်ပါတယ်။ညက်ကြီးလွားပြဲခြင်းညက်ကြီးလွားပေါ်မှာချစ်မိတာထိခိုက်မိခြင်းကြောင့်ဖြစ်နိုင်ပါတယ်ညက်ကြီးလွားကအကြည်တ िश ူတစ်ခုဖြစ်ပြီးတော့ညက်စိတငယ်အိမ်နဲ့ညက်စိအတွင်ကျက်သွားရေပေါ်မှာရှိပါတယ်ကလေးတွေရဲ့ညက်ကြီးလွားကိုအယုံတတုပစ္စည်းတစ်ခုခုကလေးရဲ့လက်သေးဒါမှမဟုတ်အပင်နဲ့ထိခိုက်မိပြီဆိုရင်တော့ဖြစ်နိုင်ပါတယ်လက္ခဏာတွေကနာရာမျက်ရည်ထွက်တာအလင်းမခတ်နိုင်တာတို့ပဲဖြစ်ပါတယ်တငယ်အိမ်ကျက်သားရောင်းတာတငယ်အိမ်ကြွက်သားဟာမျက်လုံးကအယောင်ရှိတဲ့အပိုင်းတစ်ခုဖြစ်ပါတယ်။တငယ်အိမ်အတွင်းမှာအလင်းဝင်မှုကိုထိမ့်ပေးတဲ့ကြွက်သားအပိုင်းပါဝင်ပါတယ်။နာရာနဲ့အလင်းမခတ်နိုင်ခြင်းတို့ကအဓိကဖြစ်တတ်ပါတယ်။မျက်လုံးအတွင်းကိုက်ခြင်းဖြစ်လေလက္ခဏာပြနိုင်ပါတယ်။တစ်ခါတစ်ရံမှာမျက်ရည်အများပြားကျခြင်းကိုလည်းဖြစ်နိုင်ပါတယ်။နောက်ထပ်တစ်ခုက hyphia ပါဒီထိခိုက်မှုကတုံးတဲ့အရာဝတ္ထုတစ်ခုခုနဲ့မျက်လုံးရဲ့အနီးတစ်ဝိုက်ကိုအားနဲ့ထိမိတာကြောင့်ဖြစ်ပါတယ်ဥပမာအနေနဲ့မျက်နှာကို baseball နဲ့အပြစ်ခံရခြင်းဒါမှမဟုတ်ဘောလုံးနဲ့အကန့်ခံရတာဖြစ်ပါတယ်မျက်ခွန်ကိုကျိုးတာလက္ခဏာတွေမှာကနာရာအဓိကအားဖြင့်တော့မျက်လုံးလှုပ်မယ်ဆိုရင်နှစ်ထပ်မြင်တာမျက်လုံးတစ်ဖက်ပိတ်ကပျောက်သွားတာမျက်လုံးခွန်ရောက်တာတို့ကိုဖြစ်နိုင်ပါတယ်ဒီအရာကအရေးပြားအောက်မှာသွေးယိုစေပြီးတော့အညိုမဲဆွဲခြင်းကိုဖြစ်စေပါတယ်အနက်ရောင်မျက်လုံးဆိုတာကသွေးတွေကမျက်ခွန်အတွင်းမှာစုပုံနေတာကြောင့်ဖြစ်ပါတယ်မျက်လုံးအောက်ရောင်ခြင်းဟာသင်ရဲ့အရေးပြားပေါ်မှာရှိတဲ့သွေးကြောငယ်တွေပေါက်တာစိတ်ထွက်လာတာကြောင့်ဖြစ်ပါတယ်လုံးဝပျောက်ကင်းဖို့အတွက်ရသတဲ့ဘက်ပေါင်းများစွာကြာနိုင်ပါတယ်မျက်ကြည်လွားမျက်ကြည်လွားအတွင်သာမျက်ဝင်နေတတ်တဲ့အချိန်ဖြစ်ပါတယ်ဒီခံစားချက်မှာကမျက်စိအတွင်တစ်ခုခုရှိတယ်လို့ခံစားနေရတာမျက်ရည်ထွက်တာဝါးတာနဲ့အလင်းမခတ်နိုင်တာတို့ပဲဖြစ်ပါတယ်တခါတည်းမှာအရာဝတ္ထုကိုမျက်ကြည်လွားမှာလည်းမြင်နိုင်ပါတယ်ဒါဆိုရင်ဘာလို့တင်လဲဘယ်အချိန်မှာစေကန်းသွားပြတင်ပါတယ်လဲတင်းရဲ့ကလေးမျက်လုံးကိုတန်းစင်တဲ့မျက်လုံးအကာနဲ့ကာထားတင်ပြီးတော့အခုပြောပြသွားမယ့်အချက်တွေရှိနေမယ်ဆိုရင်တော့မိမိရဲ့ကလေးကိုဆရာဝန်စီချက်ချင်းခေါ်သွားပေးပါအရေးပြားခွဲပြီးတော့ချုပ်ဖို့လိုအပ်တာမျက်ခေါ်ထားမှာမဟုတ်မျက်လုံးပေါ်မှာပြက်ရှားဒဏ်ရာရှိနေတာအနာကအရန်ပြင်းထန်တာမျက်ရည်တောက်လျှောက်ကျနေတာဒါမှမဟုတ်မျက်တောင်ကဒရက်ဆက်ခတ်နေတာကလေးကမျက်လုံးကိုလုံးဝအုပ်ထားပြီးတော့မဖွင့်တာအမြင်ဝါးသွားပြီးတော့အမြင်ပျောက်သွားခြင်းတွေရှိနေတာအမြင်နှစ်ထပ်မြင်တာအပေါ်ကိုမကြည့်နိုင်တာတငယ်အိမ်နှစ်ဖက်မငြိတာမ
မျက်ကြည်လွားမှာတိမ်သို့မဟုတ်သွေးထွက်နေတာမျက်စိကိုအပြင်းပြင်းနဲ့အရာတစ်ခုရှိုက်မိတာသုံးနှစ်ထက်ငယ်တဲ့ကလေးတွေမှာဖြစ်ပြီးတော့ဒဏ်ရာရှာမတွေ့ဘူးအနက်ရောင်မျက်လုံးဒါမှမဟုတ်မျက်လုံးအဖြူပိုင်းမှာသွေးထွက်တာရှောင်ရံကမျက်လုံးကိုအရာဝတ္ထုဖောက်ထွက်သွားမယ်ဆိုရင်အမြင်အာရုံဆုံးရှုံးနိုင်ပါတယ်ကလေးကိုလေတနက်ဘီဘီတနက်မျိုးကိုဝယ်မပေးပါနဲ့ငရေဆက်သုံးနေတဲ့သူတွေအနားမှာကလေးကိုကစားခွင့်မပြုပါနဲ့ခေါင်းပေါ်မှာရှိတဲ့လှုပ်ရှားမှုတွေရှိမယ်ဆိုရင်ရှောင်ဖို့အတွက်ကလေးကိုအကြံပေးပါအကြောင်းမျိုးမျိုးကြောင့်မျက်စိအမြင်အာရုံချုပ်ယွင်းလာတဲ့အခါမှာနင်းစင်ပေါ်နဲ့လုပ်ငန်းဆောင်တာတွေကိုပါနှောက်နှေးကြံ့ကြာစေနိုင်ပါတယ်ဘာကြောင့်မို့လို့ကလေးတွေအရွယ်မှာမျက်စိမှုန်လာကြတာလဲဒီလိုမျိုးမျက်စိမှုန်တဲ့ကလေးတွေအတွက်ဘယ်လိုမျိုးအစားအစာတွေကိုပို့ပြီးတော့စားပေးသင့်တယ်လဲဆိုတာကိုတစ်စက်တည်းဝေမျှပေးချင်ပါတယ်ဒီတစ်ပိုင်းမှာကကလေးတွေမျက်စိထိခိုက်မိရင်ဘယ်လိုလုပ်သင့်လဲဆိုတဲ့အကြောင်းရင်းတွေကိုပြောပြပေးပြီးဆိုတော့ဆက်ပြီးတော့ကလေးတွေနဲ့မျက်စိမှုန်ခြင်းအကြောင်းကိုလည်းပြောပြချင်ပါသေးတယ်။ကလေးတွေအထူးကမျက်စိမှုန်လာရတဲ့အကြောင်းရင်းအများစုထဲမှာ TV အကြည့်များတော့ဖုန်းကိုမျက်လုံးနဲ့နီးနီးကပ်ကပ်အသုံးပြုလွန်းတော့မိအလင်းရောင်သိပ်မကောင်းတဲ့နေရာမှာစားဖတ်တာစသဖြင့်အဆုံပါပဲ။မွေးရပါအမြင်အာရုံချုပ်ရင်တော့မျိုးရိုးဗီဇာကြောင့်လည်းကလေးတွေမှာမျက်စိမှုန်နိုင်ပါသေးတယ်။ကိုယ့်ရဲ့ကလေးမှာမျက်စိအမြင်အာရုံမှာချုပ်ယွင်းချက်တွေရှိနေလားဆိုတာကိုသူတို့ရဲ့အမှုရာလုံပုံကင်ပုံတွေကိုလေ့လာရင်းနဲ့သိနိုင်ပါတယ်။အဝေးမှာရှိတဲ့အရာတွေကိုကောင်းကောင်းမမြင်ရတာ၊ကြောက်တဲ့ပုံကစားတွေကိုတေချာမမြင်ရတာ၊စားဖတ်တဲ့အချိန် TV ကြည့်တဲ့အချိန်မှာအခက်အခဲဖြစ်လာပြီဆိုရင်ကိုယ့်ကလေးရဲ့အမြင်အာရုံမှာချုပ်ယွင်းချက်ရှိနေတယ်ဆိုတာကိုသိနိုင်ပါတယ်။ပုံမှန်အားဖြင့်အနည်းမုံအဝေးမုံတဲ့ကိစ္စကမျက်မှန်တက်တာကလေးရဲ့မျက်စိကိုအာဟာရဖြစ်စေမဲ့အစားအစာတွေနေ့စဉ်ကျွေးပင်းယုံနေတဲ့အမြင်အာရုံပြန်ကောင်းလာနိုင်ပါတယ်။နေ့စဉ်ဒါမှမဟုတ်နှစ်နှစ်ချာတစ်ခါကလေးတွေရဲ့မျက်လုံးကိုဆရာဝန်နဲ့တေချာပြတ်တာပြီးတော့စစ်ဆေးကြည့်တာကအကောင်းဆုံးပါပဲ။မျက်စိကိုအကျိုးဖြစ်စေတဲ့အာဟာရတွေဗီတာမင်နဲ့သတ္တုဓာတ်တွေဟာကလေးတွေရဲ့ကျန်းမာတန်ဆွမ်းမှုနဲ့ကိုယ်ခန္ဓာအစိပ်ပိုင်းလွတ်ဆောင်မှုတွေကိုမြင့်တင်ပေးနိုင်တာကိုသိပြီးသားဖြစ်မှာပါဒီအာဟာရဓာတ်တွေထဲမှာဇင်ဒက်ဗီတာမင် A ဗီတာမင် C ဗီတာမင် E Omega 3 fatty acids တွေဟာမျက်စိကိုအကျိုးဖြစ်စေပြီးတော့အမြင်အာရုံကိုကောင်းမွန်စေနိုင်ပါတယ်ကိုယ့်ရဲ့ကလေးမကအမြင်အာရုံချုပ်ယွင်းနေတာကိုသတိထားမိရင်ပဲဖြစ်စေမျက်စိမုန်တာကိုကြိုတင်ကောက်ကွယ်စေခြင်းပဲဖြစ်စေကလေးတွေကိုဒီအစားအစာတွေကိုမြတ်မြတ်ကျွေးပေးသင့်ပါတယ်ငါးရီမှာမျိုးလုံးကိုကောင်းကျိုးဖြစ်စေတဲ့ Omega 3 fatty acid တွေပါဝင်တဲ့အတွက်ကလေးတွေသာမကပဲလူကြီးတွေပါမျက်စိအားကောင်းစေဖို့စားပေးသင့်ပါတယ်တူနာငါး salmon ငါး sardine ငါးငတ်တလအစားရှိရငါးရီမှာက Omega 3 fatty acid တွေပေါကျယ်ဝါလို့အမြင်အာရုံကောင်းစေပြီးတော့မျိုးလုံးခြောက်သွေ့တာကိုပါတက်တာစေပါတယ်နေပဲနဲ့အစိမ့်ဆန်အမျိုးမျိုးအစိမ့်ဆန်တဲ့ပဲရီမှာကမျိုးလုံးကိုအားကောင်းစေတဲ့ Omega 3 fatty acid တွေအပြင်ဗီတာမင် E ကပေါ်ကျယ်ဝါးတဲ့အတွက်ခန္ဓာကိုယ်နဲ့မျက်စိအတွက်လည်းကောင်းကျိုးများစွာကိုဖြစ်စေပါတယ်။တစ်ကြသည်နေကြစေတိခိုစေအစားရှိတဲ့အစိမ့်ဆန်တွေမြေပဲပဲနီလေးတွေကိုမြများစားပေးခြင်းဖြင့်မျက်စိအားကောင်းစေပြီးတော့အမြင်အာရုံကိုကြည်လင်စေပါတယ်။အချင်တက်ရှိတဲ့တက်သေးတွေတက်မြာသည်လိမ္မော်သည်စတော်ဘယ်ရီသည်အစားရှိတဲ့အချင်တက်ပါတဲ့အသေးတွေမှာကမျိုးလုံးအတွက်အထောက်အကူဖြစ်စေတဲ့ဗီတာမင် C ဗီတာမင် E အများအပြားပါဝင်တဲ့အပြင်ကုခန်အားကိုလည်းကောင်းစေပါတယ်လေအစိမ်းရောင်ရှိတဲ့ဟင်းသီးဟင်းရက်တွေဟင်းသီးဟင်းရက်တွေမှာကခန္ဓာကိုယ်အတွက်အာဟာရဖြစ်စေတဲ့ဗီတာမင်နဲ့သတ္တုဓာတ်တွေကအများအပြားပါဝင်ပြီးတော့မျိုးလုံးကိုလည်းအားဖြစ်စေတဲ့ဗီတာမင် C ဓာတ်ပါဝင်တာကြောင့်ကလေးတွေအတွက်အဓိကစားပေးတဲ့အစားအစာတွေမှာပါဝင်ပါတယ်။ကစွန်ရွက်၊ကြိုက်လန်ရွက်၊ပန်းခေါ်ဘီတို့အပြင်အခြားသောအစိမ်းရောင်ရှိတဲ့ဟင်းသီးဟင်းရက်တွေကိုလည်းစားသုံးပေးနိုင်ပါတယ်။ငါမုံလာဦးနီလူတော်တော်များများသိထားကြတဲ့မျက်စိအားစီအစားစာရည်မှာမုံလာဦးနီဟာတစ်ခုပါဝင်ပါပဲမုံလာဦးနီမှာဗီတာမင် A ပါဝင်လို့အမြင်အာရုံကိုကြည်လင်ကောင်းမွန်စေတဲ့မျိုးလုံးကိုလည်းအာဟာရဖြစ်စေတဲ့ခန္ဓာကိုယ်ရင်းအစိပ်ပိုင်းတွေကိုလည်းကောင်းကျိုးများစွာဖြစ်စေပါတယ်။၆ကစွန်ဦးကစီဓာတ်ပေါ်ကျယ်ဝပြီးတော့ဗီတာမင် E ဓာတ်အပြင်အခြားသောအာဟာရဓာတ်တွေပါဝင်တဲ့ကစွန်ဦးကိုမြမြစားပေးခြင်းဖြင့်မျက်စိမုံနဲ့ဝေဒနာကိုတတ်တာစေနိုင်ပါတယ်။ခေါ်ဦးအမျိုးမျိုးဥရိမာကအမြင်အာရုံနဲ့ကောင်းစီပြီးကျန်းမာရေးကိုလည်းအထောက်အကူဖြစ်စေတဲ့ဗီတာမင် C ဗီတာမင် E နဲ့ဇင်ဓာတ်တွေအပြင်အခြားသောအာဟာရဓာတ်တွေလည်းပါဝင်ပါတယ်ကလေးတွေကိုကြီးထွားတန်ဆွမ်းစေပြီးတော့အာဟာရဖြစ်စေတဲ့အစားအစာဖြင့်ဥရိကိုလည်းနေ့စဉ်စားပေးဖို့လိုအပ်ပါတယ်၈ရေရေကမျက်စိကျန်းမာရေးအတွက်သာမကဘဲနဲ့လူသားတိုင်းရဲ့ကျန်းမာရေးအတွက်မရှိမဖြစ်အကျိုးဖြစ်စေတဲ့ဓာတ်တွေပါဝင်ပါတယ်။ရေများများတောက်ပြီးတဲ့ကလေးတွေမှာကခန္ဓာကိုယ်ရင်းရေဓာတ်ခန်းချောက်တာမျက်စိအမြင်အာရုံချုပ်ယွင်းတာတွေကိုပါကောက်ကွယ်ပေးနိုင်ပါတယ်။
အဲ့တော့မျိုးစိမပြိုက်သက်တွေကိုကလေးတွေနဲ့ညလုံးကျမအကြောင်းကိုပြပြပေးသွားခဲ့တာကြောင့်ကျမပြောရှင်တဲ့နေ့စဉ်ဘဝတွေကိုဖြတ်တန်းနိုင်ကြလိမ့်မယ်လို့မျှလင့်ပါတယ်။နောက်တစ်ပတ်မှလည်းကျမတို့ Case to Hair အစီအစဉ်ကနေအမျိုးသမီးကလေးတွေနဲ့ပတ်သက်တဲ့ကျမရင်းနဲ့ဗဟုသုတရစေမယ့်အကြောင်းအရာတွေအလားပါနဲ့ပတ်သက်တဲ့နည်းလမ်းတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်အပတ်စဉ်စနေနေ့တိုင်းမှာစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်။ဒီတစ်ပတ်အစီအစဉ်အချက်အလက်တွေကို Hello ဆရာဝန်ကနေထုတ်လုပ်ဖော်ပြထားတာပဲဖြစ်ပါတယ်ရှင်။ဒီစရဟဲကျမအစီအစဉ်ကိုပြပြပေးခဲ့တာပါအခုကတော့အပတ်စဉ်အစီအစဉ်တွေနဲ့မရွှေမိုးရဲ့လေးညိုတန်ဆောင်မအစီအစဉ်အလဲပါဒီတစ်ပတ်အတွက်တော့ဟိုဘက်ကန်ကမိထိန်ထိန်ဆိုတဲ့ခေါင်းစဉ်နဲ့မရွှေမိုးကိုရိုင်းရေးထားတဲ့သတင်းဆောင်မကိုသူကိုယ်တိုင်ပဲဖတ်ပြမှာဖြစ်ပြီးတော့သူရဲ့တဦးတယောက်ထဲအမြင်နဲ့သုံးသပ်ချက်တွေကိုခန်းစားတင်ပြထားတာပဲဖြစ်ပါတယ်နားဆင်ပါရှင်မင်္ဂလာပါရှင်ကျမကဒီနေ့ဟို All Jazeera ဆိုတဲ့သတင်းဌာနက interview တစ်ခုကိုကျမဘာသာပြန်ပြီးရေးထားတဲ့စာအုပ်မလေးကိုဖတ်ပြမှာဖြစ်ပါတယ်။ကြားဖြန့်လုပ်ငန်းကတရုတ်တည်းကြီးရှီကတရုတ်တရှိုးပါတဲ့ရှိဆိုတဲ့လူကရှိဆိုတဲ့တရုတ်ထင်းကြီးရပါတော့ All Jazeera နဲ့ပထမအမှုဆုံး interview တစ်ခုထွက်ပါတယ်အဲ့ဒါကစက်တင်ဘာ26ရက်နေ့ဖြစ်တယ်ပေါ့နော်ရှီကသူ့ကိုယ်သူတရုတ်တချို့ဆိုပြီးတော့ဖွင့်ချလိုက်တယ်ဘာလို့သူကသတင်းဌာနအနေနဲ့ All Jazeera ဆိုတဲ့သတင်းဌာနအနေနဲ့ရောသူတရုတ်တချို့ပါဆိုတော့ဖွင့်ချလိုက်ဆိုတော့သူအကြောင်းရှိပါတယ်တဲ့ဘာကြောင့်လဲဆိုတော့သူတရုတ်ပြည်ဝထောင်လိုင်းရေးအဖွဲ့အကြီးအကဲရတစ်ခုရှိတယ်တရုတ်အစိုးရရှိတယ်သူတရုတ်ထောင်လိုင်းရေးအဖွဲ့ကဟိုသူတို့ဟိုတရှိုးမျိုးနိုင်ငံတကာကိုလွှတ်တာဟိုတရုတ်အစိုးရကသိချင်ပါလေသူကတရုတ်အစိုးရကိုအတင်းပေးဘူးဆိုတော့ဘူသူတို့ကဒီရာဇဝတ်မှုကောင်းတယ်ဖမ်းဖို့တဲ့နိုင်ငံတကာမှာတရှိုးအနေနဲ့ရောက်နေတာပေါ့နော်ရောက်တယ်ရောက်နေတော့ဘူးလဲကြတဲ့ကြောင့်သူတို့ကတည်င်းတွေကိုဒီပြည်ဝထောင်ဌာနကိုပေးဖို့ရင်းနေပေါ့နော်ဒီရာဇဝဲမှုတွေမကပဲနဲ့ဒီတရုတ်အစိုးရရဲ့အထက်တွေကအကြောင်းကိုနည်းနည်းသိလာတဲ့အခါမှာတရုတ်အစိုးရကလည်းသူတို့တပ်ပစ်ချင်တယ်အဲ့တော့ဟိုသူတို့ကဲမဲ့လို့သူတို့ပဲရှိရဆိုတော့ဒီတရုတ်လျှို့ဝှက်ထောင်းနိုင်ရေးအဖွဲ့နော်ငုံချုံရေးအဖွဲ့ကသူတို့ကဲရမှာလားကျွန်တော်တို့သူရှိုးပြီလားသူတကယ်တကယ်ရာဇဝဲမှုလို့တော့မဟုတ်ပါဘူးပေါ့နော်အဲ့လိုမျိုးပြောပြရမှာဟိုပြောပြမှုနဲ့အဲ့ဒါတို့တင်ထားတာလေးကိုဖွင့်ချတယ်။ညတင်ထားတာလေးဖွင့်ချပါလေဆိုလို့တော့အဖောက်ဖွင့်ချတယ်။ပြုတ်အစိုးရကဒါကိုတကယ်ပဲမသိကြလား။မသိကြအောင်ဆောင်နေတာဆိုတော့ကျွန်တော်လည်းမသိ။သူ့နာမည်ရရှိပါ။တရုတ်နိုင်ငံမှာဟိုအလို့ရှိဆိုပြီးတော့ဝန်ရမ်းထုတ်ထားတဲ့ဗီဒိန်နိုင်ငံကလည်းသူ့ကိုစီးပွားရေးဒဏ်ခတ်ပိတ်ဆို့ထားတဲ့ရှီဆိုတဲ့လူကအခုထိုင်းရင်ချင်းကြောင့်မှာကြာ။နော်ဇလန်ကဒီလိုစားတာရှီယာဘယ်လိုရောက်ခဲ့လဲဆိုတော့ထိုင်းနိုင်ငံနဲ့နမိတ်ချင်းထိစပ်နေရဲ့နေဆက်ကရွှေကုတ်ကုံမြိုင်ကျိလက်မြို့ကလေးကိုသူကရောက်ခဲ့တယ်။အဲ့ဒီမြို့လေးကစစ်ဘေးဒဏ်ကြောင့်ပျက်စီးနေတဲ့အချိန်မှာတရက်စလည်းမရှိမောင်းမဲနေတဲ့အချိန်မှာသူကအဲ့ဒီနေရာကိုရောက်သွားတယ်နော်။ရောက်သွားအဲ့ဒီမြို့လေးကိုသူကဒီတိုးတက်အောင်လုပ်မယ်ဆိုပြီးတော့ရာဇဝတ်ကောင်တွေဖမ်းရင်ဒီမြို့လေးကိုတိုးတက်အောင်လုပ်မယ်ဆိုသူစပိုင်လုပ်မယ်ဆိုတော့အဲ့ဒီမြို့လေးကိုသူကအဲ့ဆက်ပြီးတော့တို့တရားလုပ်ပါရဲ့တဲ့အားကြောင့်မို့ဆောင်ကလေဝင်းနေပြောင်းကင်းနေရှိရဲ့အခုမရှိတော့ဘူးလှပါရဲ့အစာဦးကြီးတွေနေုံကြီးရောင်ကြီးတွေဒါပြုတ်တယ်မလားဟိုဒါဟိုအမေရိကမှာကျဲ Las Vegas လောင်းကစားဝိုင်းနေလို့ပြောတယ်မြန်မာအဲ့ဒီနေရာကို Las Vegas လို့ခေါ်တယ်ပေါ့နော်အဲ့မှာလောင်းကစားဝိုင်းကြီးတွေဟိုအစာဦးအကြီးကြီးတွေသူကဆောက်လိုက်တယ်ပေါ့နော်သူ့ကိုကြတော့ဒီရထိုက်ပေါ့နော်ရထိုက်လို့ခေါ်တာပေါ့နော်ဟိုအတန်ထွက်လာရထိုက်ပေါ့ဒီမြန်မာကတော့ရထိုက်လို့ခေါ်တယ်ရထိုက်ဆိုတဲ့ဒီ project ကိုလုပ်မယ်ဆိုပြီးတော့ဒီမှာပြီကိုသူကရောက်လာတယ်။အဲ့ဒီရထိုင် city ကို project လုပ်ပြီးတော့ရှေကုတ်ကူမြို့ရဲ့ဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းကိုလုပ်မယ်ဆိုပြီးတော့ရှီကဒီမှာပြီမှာစပြီးတော့ဒ
ဒီအစာဦးလေးထားဆောက်တယ်ပေါ့နော်သူကအလှူတန်းနေတယ်တကယ်ပေါ့အများကြီးတောက်ခဲ့ပါတယ်ရထိုင်ဆိုတာကတရုတ်လိုမျိုးလမ်းအစာအစာမျိုးစုံရတဲ့လမ်းဖေးဆိုင်လေးတွေစုနေတဲ့နေရာလေးပြောတာပေါ့နော်ဒါပေမဲ့ရှီရဲ့ရထိုင်မျိုးလေးမှာတော့အစာအစာဆိုင်ကလေးလေးတွေပေါ့ဆိုင်အကြီးကြီးရောကာစီနိုဒေါင်းကစားရုံရောခါကန်းတွေရောဘိန်းကန်းတွေလူတွေကိုလောင်ပိတ်ထားတဲ့ထောင်ကန်းတွေလူတက်မှုတွေမကျူးလို့နေသူကတော့စပိုင်မှုလို့တရုတ်စီးပွားရေးသမားတွေကသူ့ရဲ့ထောင်ချောက်ထဲဝင်လာတယ်လို့သူကတော့ပြောပါတယ်အဲ့ဒီဒေသမှာရှေးကုတ်ကူဒေသမှာလူကုန်ကူးတဲ့လူတွေလိမ်လည်မှုတွေအာရှမှာနာမည်ဇိုးနဲ့ဒီနာမည်ကြီးတဲ့နေရာတွေထဲမှာအခုဖြစ်သွားတာပေါ့နော်အဓိကအားဖြင့်တရုတ်နိုင်ငံကတရုတ်လူမျိုးတွေတရုတ်လူမျိုးတွေကိုကြောက်စည်းဝိုင်းသမားရဲ့သူတို့လူမျိုးတွေသူတို့လိန်ပြီးတော့အရှိကိုကိုခေါ်တယ်ခေါ်ပြီးတော့မကောင်းနေမှမလုပ်ခိုင်းနဲ့လိန်ပြီးတော့ခိုင်းနဲ့ရိုင်းနှက်တယ်ဒုက္ကုံဘူးတယ်အကုန်လုံးတောက်ပြီးအဓိကသူတို့ရဲ့ပြစ်မှတ်ကသူတို့နိုင်ငံတရုတ်လူမျိုးတွေပြန်ပြစ်မှတ်လို့ဒါပေမဲ့ကျမတို့ညီမပြည်ကညီမလူမျိုးတွေပဲပါတယ်တခြားနိုင်ငံလူမျိုးတွေလည်းအများကြီးပါတယ်ပြီးတော့ဒီလိန်လေတဲ့လူတွေရတယ်ကွန်ပျူတာလိန်နဲ့လူတွေရတယ်ကဘာအနှံ့မှာရှိတယ်အမေရိကတို့ကတော့ကဘာအနှံ့မှာရှိလူတွေလိန်ရတာဖြစ်တယ်ပေါ့နော်ဒီတော့လူငယ်ရဲ့9နှစ်လောက်တည်းအဲ့ဒီအတိုင်းအကြောင်းမီဒီယာရဲ့ခဏခဏရေးကြတယ်ပေါ့နော်ဒီရှိဇွဲလို့ရာဇဝတ်ကောင်ဖြစ်မယ်ရာဇဝတ်ကောင်ဖြစ်မယ်ဆိုလို့ပေါ့အခုတော့မကြခဲ့တဲ့ညာ NGO ဝန်ထမ်းဖြစ်တဲ့ဒီ George Turner ကသူမျိုးတွေကိုသူမီဒီယာလိုက်ပြီးအဲ့ဗီဒီယိုလေးကိုရိုက်ခဲ့နှစ်သက်ကူများတယ်မီရှူမီဗန်နဲ့တကယ်လို့လောက်ဟဲ့ကိုအစ်မင်းတံပွဲကြည့်အောင်လားနိုင်ငံတကာနာမည်ကြီးဒီကြီးတွေရည်ရည်ဖြန်းမေးမလာရင်းနဲ့ခုံကြကကြစီးရီမူးကြအရက်တွေမူးကြအဲ့ဒီနေရာလေးပဲကွက်ပြီးတော့ပချင်းတန်နေကြားနေရတာအဲ့ဒီမျိုးရဲ့ဘေးနောက်ရှိတဲ့မြမိုင်းရွာလေးရာကြတော့မောင်မောင်မဲမဲသွေးရည်ရွယ်မှာကဲပါယူပါတစားစားနဲ့ဒုက္ခရောက်နေဒါမှတံရောသားကြီးစသားကြီးအတွက်တော့ဝဲပဲအဲ့ဒီမှာအဲ့ဒီရွာလေးတွေကကိုကြိုက်တဲ့မိန်းကလေးကိုမဒိန်းကျင့်မယ်ဦးရစေဝါတုံးမယ်စိတ်မလွင်သက်ဖြစ်တယ်မြမပြီမှာစစ်ဖြစ်နေအဲ့နေရာမှာအနှံ့အပြားဒါမှရွှေကုတ်ကိုဝဲဖြစ်နေတာရှီကနောက်ထပ်ရင်းနှီးမြှုပ်နှံခြင်းတွေစုပြီးတော့ရထိုင် International Holding Group ဆိုပြီးတော့တည်ထောင်လိုက်တာပေါ့နော်သူရဲ့သားထောင်ချောက်လုပ်တယ်ပြီးတော့သူကကုမ္ပဏီမှာဥက္ကဋ္ဌဆိုတော့သူ့အကြောင်းပြောတဲ့တရုတ်ကမ္ဘောဒီးယားနိုင်ငံသားပေါ့နော်တရုတ်ကမ္ဘောဒီးယားစီးပွားလုပ်သူ့အဲ့လုပ်ငန်းရှင်ကိုသိထားတယ်ဆိုတော့ဒီကုမ္ပဏီမှာဒီတကယ်တကယ်လူငယ်လေးအဖမ်းခံရပြီးသုံးချခံရကမ္ဘောဒီးယားဖိလစ်ပင်းမြန်မာသူတို့တရုတ်ပေါ့နော်အဓိကဖြစ်တရုတ်ပေါ့နော်အဲ့ထဲကဒီလူငယ်လေးတွေကသုံးချပြီးတော့အဖမ်းခံနေရတယ်။မကောင်းတဲ့မိန်းမဖြစ်နေတယ်။အသက်ခံနေရတယ်။အဲရှီရကြတော့သူ့ကိုယ်သူ profile ကိုဖျောက်ထားလဲဆိုတော့သူတရုတ်နိုင်ငံမှာတရားဝင်ထိလုပ်တဲ့အတွက်သူဖြစ်တဲ့ချမှတ်ခံရပါတယ်ဆိုပြီးတော့လုံဆက်တွေခွင့်လာတယ်။အခုသူကဟိုကမ္ဘောဒီးယားတို့လိုနိုင်ငံသားခံထားတယ်ပေါ့နော်။2022ခုနှစ်မှာဝိုင်းမှာကျွန်တော်တို့ဒီရေခင်ဗီဒီယိုစဖြစ်နေတဲ့အချိန်မှာရှီကိုထိုင်းနိုင်ငံကနှမ်းထားလိုက်တယ်ပြီးတော့အဲ့တရုတ်ကနေမထိုင်းကိုတောင်းတာပေါ့နော်သူတို့လက်ရောက်ရောက်ရှိဘူးပေါ့နော်ဒါပေမဲ့သူစီတိုင်းထိုင်းရောက်ပြန်ပြောင်းနေတယ်ပေါ့သူအဲ့ဒီအချိန်မှာသတင်းကိုအင်တာဗျူးတာပေါ့ကျွန်တော်တရုတ်ဆိုတာတတ်ချင်နေပါလေကျွန်တော်ကဲပါအဲကျွန်တော်ကတရှုပါကျွန်တော်ကရာဇဝတ်ကောင်မဟုတ်ပါဘူးသူတို့ပြောခဲ့ပေါ့အဲ့ဒီဒေတာမှာအင်အားအကြီးဆုံးကတည့်ရတိုင်းပေါ့နော်တော့ချစ်သူပေါ့နော်သူတို့ကဒီဆော့ချစ်သူနဲ့အဲ့ပြုတ်တဲ့ရှိနေမြောက်ပေါင်းပြီးတော့သူတို့ကဒီကျွန်တော်တို့ရဲ့ရှီကုတ်ကိုမျိုးရီးဘောနော်သူပို့ပြီးတော့ပုံရိုးတိုးတဲ့အောင်ဒီဒေတာတွေအလုပ်တွေရအောင်ဆိုပြီးတော့သူတို့ကလုပ်မယ်ကောင်းနေရတဲ့နေလုပ်တယ်ဆိုပြီးသူတို့ကပြောတာပေါ့နော်ဥပမာသူကအမ KK Park တို့ပါရှိရမြန်မာပြည်ကအဲ့ဒါနေမတူဘူးဘောနော်သူတို့ကတော့တကယ်ကောင်းနေစင်းလုပ်တယ်လို့ပြောတယ်ဘူးဆိုလို့ရှိရင်ဒီရတိုင်မျိုးကဘယ်လိုရှိကိုလွတ်မြောက်ဖို့စေဖို့အတွက်ပေါ့ဆူတောင်းပေးနေကြတယ်ဆူတောင်းပွဲလုပ်နေကြတယ်ဆိုတော့ဆော့ချစ်သူဆိုတဲ့သူကဘာမှကြည့်ရမလဲသူ့နာမည်ကောင်းရဖို့ရဲ့
သူ့စီးပွားရေးရဖို့ပဲကြည့်သူ့စီးပွားရေးရတဲ့အဲ့ဒီမှာနည်းတာဟုတ်ဘူးသူ့မိသားစုရေအကုန်လုံးစီးပွားရေးထဲလာရှီဆိုတာရှီဆိုတဲ့တရုတ်ကြီးမရှိလို့ရှိရင်ဆောချစ်တူဆိုတာလည်းရှိလာမှာအဲ့တော့ဆောချစ်တူကဆောချစ်တူကစစ်တပ်ဘက်ကလည်းမဟုတ်ဘူးရှီဘက်ကလည်းမဟုတ်ဘူးတရုတ်စိုးရဘက်ကလည်းမဟုတ်ဘူးသူ့စီးပွားရေးအတွက်သူလုပ်တာစီးပွားရေးအတွက်လည်းနဲ့ကိုင်းထားတဲ့လူစီးပွားရေးကိုသူဆက်လုပ်ပြီးတော့သူပြဿနာတက်လို့ရှိရင်အားလုံးသစ္စာဖောက်မှုဖြစ်တယ်အဲ့တော့ကျွန်တော်တို့ဒီပွဲကလူဘာဘသူသစ္စာဖောက်မှုဆိုတော့မသိဘူးတော့တကယ်ရုပ်ရှင်ပဲတရုတ်အထူးပြုဝဲထောင်လန်းကြီးကဟိုရှီကို2016နှစ်မှာပြလက်ပိုင်းကိုသူလွှတ်ခဲ့တယ်ပေါ့နော်အဲ့မှာတရုတ်ကမှအလိုရှိသည်ကိုသတင်းထုတ်လာတယ်ဆိုတော့ရှီကတရုတ်အစိုးရကသူ့ကိုမသိလို့ချာဒါဒီသတင်းကိုထုတ်တာပေါ့နော်သိလို့ရှိရင်သူလွတ်မယ်ဆိုလို့သူထင်နေတယ်တကယ်ဆိုလို့ရှိရင်ဒါ तू ကတရှိုးဖြစ်တဲ့အတွက်ဒီတရုတ်အစိုးရရဲ့သတင်းတွေအကုန်လုံးထဲထဲဝင်အထဲအထိသိရဆိုလို့ရှိရင်ကျမတို့ဆရာစောချစ်သူတို့ရောကျမတို့ဒီအာနာရှင်စစ်တပ်ရဲ့သတင်းတွေကတော့မသိဘူးလားရှီကအဲ့ဒါဆိုကျမတို့ရာဇဝတ်မှုလို့ဖွင့်ချပေးတယ် तू ကတကယ်စပိုင်းအောင်ဆိုလို့ရှိရင်တကယ်တိုင်းပြည်ကိုတိုးတက်ပေးလို့ရှိရင်သူတို့တိုင်းပြည်ကမကောင်းတဲ့လူတွေရောကျမတို့သူလာနေွားတယ်ကျမတို့မြေကမကောင်းတဲ့တို့သူကဖွင့်ချပေးတယ်နော်ရှီအဆက်ရှင်ပြရဲသူအားတဲ့တရုတ်နိုင်ငံရဲ့လုံခြုံရေးအတွက်2018ကနေ2019ထိအများကြီးလုပ်ခဲ့ပါတယ်တဲ့သူကသမရနဲ့တောင်မှဖိလစ်ပိုင်မှာပေါ့ညစာစားခဲ့တယ်သူသမရရှင်ကြည့်ဖြစ်နေညစာစားခဲ့ပေါ့နော်အဲ့ဟာသူ့မှာတက်တည်ရေအကုန်ရှိတယ်သူတရှိုးဆိုတဲ့ဟာကိုဟောသူကငငယ်တော့ကသူပညာမတက်ဘူးအရင်ဆင်းရဲတယ်ဒါပေမဲ့သူတရှိုးလုပ်ထားတဲ့အခါမှာသူပညာမတက်ဘူးဆိုလို့ရှိရင်သူရဲ့ profile ကမကောင်းတဲ့အတွက်သူပညာတက်တယ်ဆိုပြီးတော့အကုန်လုံးနိုင်ဒီသူ့ရဲ့အဖွဲ့အစည်းကလုပ်ပြရပါတော့သူကသူကအဲ့ရတယ်တက်တည်နေတကွာပေါ့နော်သူကရှင်းပြတယ်ဘာကြီးအာနာသိမ့်ပြီး2017 February 4ရက်နေ့မှာတယောက်ကရှိနေလို့ဆက်ပြီးဖန်ဝင်းရင်ရေးပြီးတော့မေလ17ရက်နေ့မှာထုတ်တာဆိုတော့ဒီ NLD အစိုးရလက်ထက်တုန်းကလည်းအဲ့ဒီအစိုးရတည်ချာမိတဲ့ဒီ project တွေဟာတရုတ်မိသူသမရနိုင်ငံနဲ့ဆက်ဆံနေတာမြတ်ခမရရဲ့ပုံပိုင်း project လာဆိုတော့ဒီ NUG အစိုးရနဲ့သူ့ကိုလည်းမေးတယ်တရုတ်အစိုးရကိုလည်းမေးတယ်အဲ့တော့တရုတ်အစိုးရကပြန်ဖြေရမဟုတ်ဘူးပေါ့သူနဲ့ဆိုင်တဲ့ project ဆိုတော့အဲ့ဒါသူကချီကို NUG အစိုးရနဲ့နှင်ထုတ်နှင်ထုတ်တော့အခုပြောတာဆိုလို့ရှိရင်တရားဝင်မှုတွေတိုင်းဝါအမှုရှင်ဟောင်ကောင်လို့တွားပြီးတော့ပေါ့နော်ဒီမြန်မာပြည်နဲ့ခွင့်ပြုချက်ရမယ်ကဲမြဟာမျိုးခွင့်ပြုချက်ကိုယူသွားလို့ရှင်ဆက်လုပ်လို့ရတယ်လို့ပြောတယ်ဒါပေမဲ့သူက NLD ရဲ့စကားကိုမဆိုင်ခဲ့ဘူးမကြမ်းမော်လဲကျွန်တော်အားလုံးသိခံဟိုထိုင်းအစိုးရက2022ခုနှစ်အောက်တိုဘာ3ရက်နေ့မှာသူဖမ်းလိုက်တယ်သူကအခုတော်တော်စင်တော့ထိုင်းရဲ့ဒီထောင်ထဲမှာအကျဉ်းဆောင်မှာရှိနေတယ်နော်ဘာလို့ဆက်ပြစ်မလဲဆိုတော့ကျွန်တော်မသိဘူးဟိုဒီဘာလို့ကျွန်တော်ဘာလို့ပြန်လိုက်တာလဲနံပါတ်1အချက်ကျွန်တော်မျိုးကိုလာပြီးတော့တရုတ်ဒါစတရုတ်တရှူဆိုတာစပိုင်းဆိုတာတကယ်ဒါမျိုးရရားစိုးကောင်းတာဆိုတော့ကျမတို့မသိဘူးကျမတို့မျိုးလာတယ်စောချစ်သူနဲ့ပေါင်းတယ်စီးပွားရေးတွေလုပ်ရတယ်ကျမတို့မြန်မာမိန်းကလေးတွေမြန်မာလူသမားတွေလည်းပါတယ်ကျမတို့မျိုးတွေလည်းမျိုးတွေလည်းသူတို့အကုန်လုံးစီးပွားရေးလုပ်ဖို့လည်းသူတို့နေရာယူတယ်ပြီးတော့သူ့ကိုသူစပိုင်းလို့ပြောတယ်အဲ့ဒါကိုတရုတ်အစိုးရကလည်းမသိဘူးလို့ပြောတယ်အဲ့ဒီစပိုင်းကိုထောက်ခံပေးမယ်ဒီအထက်ကလျှို့ဝှက်ဒီလျှို့ဝှက်သူတို့အဲစပိုင်းဘက်ကနေပြီးတော့ဒီတရုတ်လျှို့ဝှက်အထူးလျှို့ဝှက်ထောင်လိုင်းရေးအခွဲရတယ်သူတို့မထောက်ခံပေးဘူးသူကတကယ်စပိုင်းလျှို့ဝှက်တယ်ဆိုလို့ရှိရင်ကြားဖြတ်လုပ်ငန်းမှာပါဝင်နေတဲ့ခရိုနီတွေကျမတို့ဒီစစ်မိတ်ဆိုင်ပေါ့စစ်အုပ်စုတွေပါဝင်နေတဲ့သူတွေကိုရှီကကျမတို့ခြားပြလို့ရှိရင်ကျမတို့ထောင်လိုင်းသမားတွေနဲ့အများကြီးဝမ်းသာတယ်အကြံတကယ်စပိုင်းစုမှုတိုင်းအားလုံးကိုသိရဆိုရှင်အားလုံးချပြပါလို့ကျမတို့ဒီလားအပိုင်း1ပဲရှိသေးတယ်သူကအပိုင်း2အပိုင်း3တွေမှာဆက်ပြီးတော့ခြောက်ကြအောင်လုပ်တယ်ကျမကြားပါတယ်ဒါကြောင့်မို့အပိုင်း2ထွက်လာလို့ရှင်ကျမဆက်ပြီးတော့ပါလာပြန်ပြီကျေးဇူးအများကြီးတင်ပါတယ်ဗိုလ်တူနေ့အတိုင်းမှာကျွန်မညစမတင်ပြန်နေပြီးတော့ကျမကိုယ်တိုင်ဘာသာပြန်ထားရဲ့ဆောင်းပါးလေးကိုရေးပါမယ်ဘာလို့ပဲဗိုလ်တူနေ့မှာဆုံးကြမယ်နော်ကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်ရှင်
မရှိမှုရဲ့လင်းညွတ်တန်ဆောင်မအစီအစဉ်ကိုနားဆင်ကြရတာပါ။ဆက်လက်ပြီးနောက်ဆုံးအစီအစဉ်လေးနဲ့တိုင်းရင်းသားဒေသတွေကသတင်းတွေတိုင်းရင်းသားတွေအတန်းနဲ့အမြင်ကိုစူးစီးတင်ပြထားတဲ့ BNI Radio အစီအစဉ်ကိုနားဆင်ရမှာပဲဖြစ်ပါတယ်။နားဆင်ပါရှင်။မင်္ဂလာပါနိုင်ငံတကာမြန်မာသတင်း BNN ရဲ့အောက်တိုဘာလ29ရက်နေ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်မိုးညင်းမှာစစ်ကောင်စီတပ်နဲ့ပူးပေါင်းထားတဲ့ရှမ်းပြည်အမျိုးသားတပ်မတော် SNA ကအင်အားပြတ်ချီတက်ခဲ့ပါတယ်။အကျဉ်းသူအကျဉ်းသားတွေကိုကိုရဲအချက်လက်တွေကောက်ခံနေလို့မဲမတမာမှုဒါမှမဟုတ်စစ်မှုထမ်းခိုင်းမှုကိုမိသားစုတွေကစိုးရိမ်နေကြပါတယ်။သတင်းလွှာတွေထဲမှာတော့အနောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေဆက်ရာရခိုင်ပြည်အမျိုးကတိုက်ပွဲအခြေအနေတွေကဘယ်လိုမျိုးရှိနေပါသလဲ။တော်လန်ရေးတပ်ဖွဲ့တွေတင်ပိုက်ထားတဲ့ကရင်ပြည်ကြိုင်းစိတ်ကြီးမြို့နယ်တွေကနန်းကွင်းပြူဟာကုန်းကဘလောက်ထိအေးပါပါသလဲမွန်ပြည်နယ်ကရွှေပြောင်းလှုပ်သားတွေကိုစစ်မှုထမ်းဥပဒေနဲ့ညီအောင်ဘလိုမျိုးလုပ်နေပါသလဲဆိုတာနဲ့မွန်ပြည်နယ်ကရောဘာတဲယူပို့ဆောင်ရေးမှာဘလိုအခက်အခဲတွေတွေ့နေကြသလဲဆိုတာတွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကချင်ပြည်နယ်မိုးညင်းခရိုင်မိုးညင်းမြို့ပေါ်မှာမနေ့ကရှမ်းပြည်မျိုးသားများတပ်မတော် SNA တပ်ကစစ်ကြောင်းချီတဲ့အင်အားပြခဲ့တယ်လို့ SNA တာဝန်ရှိသူတို့ကရှမ်းပြည်အတန်းကိုတီးပြုတ်ပါတယ်။ရှမ်းပြည်မျိုးသားတပ်မတော် SNA ဟာပြီးခဲ့တဲ့ဇူလိုင်လ5ရက်နေ့မှာ35နှစ်ပြည့်ကြောက်စိန်ညတုရောက်ရှိခဲ့ပြီးဖြစ်ပြီးလက်ရှိမှာရှမ်းပြည်ဒေသအနှံ့ပြားမှာရှမ်းပြည်လူထုနဲ့အတူပူးပေါင်းဆောင်ရွက်မှုတွေရှိနေပြီလို့ထုတ်ဖော်ပြောကြားခဲ့ပါတယ်။လက်ရှိမှာတော့ကချင်နဲ့စကိုင်းတိုင်းနယ်စတိုက်ပွဲတွေမှာ SNA ဟာကချင်လူလိုက်ရေးတပ်မတော် KIA ပြည်ထူကာကွယ်ရေးတပ်ဖွဲ့ PDF တပ်ဖွဲ့နဲ့စစ်ကောင်စီတို့တိုက်ပွဲတွေမှာစစ်ကောင်စီဘက်ကကူညီတိုက်ခိုက်ပေးနေတယ်လို့ဆိုပါတယ်မြန်မာနိုင်ငံတဝမ်းကအကျဉ်းတောင်တွေမှာပြီးခဲ့တဲ့စက်တင်ဘာလကစတင်ပြီးတော့အကျဉ်းသူအကျဉ်းသားတွေကိုတကောင်စီရင်လူဦးရေစီရင်ပုံစံအချက်လက်တွေကောက်နေတယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကပြောပါတယ်စစ်ကောင်စီလက်အောက်ခံအကျဉ်းဦးစီးဝန်ထမ်းတွေကနေစီရင်တွေကောက်ခံတာတွေလုပ်နေတယ်လို့ဆိုပါတယ်စီရင်ကောက်ခံတဲ့အချိန်မှာအကျဉ်းဦးစီးဝန်ထမ်းတွေကအကျဉ်းသူအကျဉ်းသားတွေရဲ့နာမည်အသက်မှတ်ပုံတင်နံပါတ်နေရက်လိပ်စာအိမ်ထောင်ရှိမရှိစတာတွေကိုမေးမြန်းမှုတွေလုပ်နေတယ်လို့ဆိုပါတယ်ထောင်ဆရောက်ချိန်ကလေးကနေကိုရဲ့အချက်လက်32ချက်ကိုမေးမြန်းထားပြီးဖြစ်ပေမဲ့အခုလိုမျိုးထပ်မံကောက်ယူမှုတွေကြောင့်အကျဉ်းသားတွေရဲ့မိသားစုဝင်တွေကစိုးရိမ်နေကြတာဖြစ်ပါတယ်စီရေပြင်းထန်နေတဲ့ရခိုင်ပြည်ရေပြင်မှာနိုင်ငံခြားကုမ္ပဏီတွေဟာစစ်ကောင်စီနဲ့အကျိုးတူလုပ်ငန်းတွေကိုဆက်လက်ပူးပေါင်းဆောင်ရွက်နေတယ်လို့ဒေတာခန်တွေကပြောပါတယ်ဒီလိုဆောင်ရွက်ရမှာဒေတာအတွင်းကရေလုတ်သားတွေနဲ့ငါးဖန်တဲ့လုပ်ငန်းတွေကိုလှမ်းနေချီပြီးကန့်တတ်ပိတ်ပင်ထားတာတွေပြုလုပ်နေတဲ့အတွက်ဒေတာခန်တွေဟာဘဝအရက်တည်းအခက်အခဲကြုံတွေ့နေရတယ်လို့ဆိုပါတယ်။အောက်တိုဘာ21ရက်နေ့ကနေဒီဇင်ဘာ31ရက်နေ့အထိနလကြော်ကြာမဒေးကျွန်းရေနံတင်ချစစ်ကမ်းကိုရေနံတင်ဒီမော့ကြီးတွေဝင်ထွက်တွာလာနိုင်ဖို့အတွက်ရေလမ်းကြောင်းပြုပြင်ထိန်းသိမ်းဖို့အတွက် Southeast Asia Coast Oil Pipeline Company Limited ကဆောင်ရွက်သွားမှာဖြစ်တဲ့အတွက်ဒေသခံတွေရဲ့ငါးဖန်းခွင့်ကိုပိတ်ပင်ထားပါတယ်။ဒါကြောင့်ငါးဖန်းလုပ်ငန်းနဲ့အသက်မွေးဝမ်းကြောင်းပြုနေတဲ့ငါးဖန်းသမားတွေဟာစစ်ကောင်စီရဲ့တမ်းမြင့်မှုဖန်ဆင်းမှုတွေကြောင့်ဝန်းစာခက်ခဲလာနေကြတာဖြစ်ပါတယ်စစ်ပွဲတွေပြင်းထန်နေတဲ့ရခိုင်ပြည်ကလူအများပြားဟာချင်းပြည်နယ်ပလဝါမြို့နယ်မိစရွာတဲ့ထပ်မံဝင်ရောက်လာတယ်လို့ကူညီပေးနေသူတွေကပြောပါတယ်။အောက်တိုဘာလ1ရက်နေ့ကစပြီးပလဝါမြို့နယ်မှာစတင်ဝင်ရောက်လာကြတာဖြစ်ပြီးတော့ဒီကနေ့အောက်တိုဘာလ29ရက်နေ့အထိအင်ချီ150နီးပါးလူဦးရေ800ကျော်ဝင်ရောက်လာပြီလို့ဆိုပါတယ်။ပလဝါမြို့နယ်မိစရွာတဲ့ကိုဝင်ရောက်လာတဲ့သူတွေကတော့ရခိုင်ပြည်ဘူးတိတောင်မြို့နယ်တဲကရွာဆယ်ရွာကခမည်လူမျိုးတွေဖြစ်ကြပါတယ်။အခုနဲ့ဩဂတ်လတုန်းကလည်းရခိုင်ပြည်တဲကကြောက်တော်မောင်တော်နဲ့မရဦးမြို့နယ်တဲကရခိုင်လူမျိုးအများပြားဟာချင်းပြည်နယ်ပလဝမြို့နယ်တဲကမိစာနဲ့ထယွန်အိုင်ရွာတဲကိုဝင်ရောက်လာခဲ့တယ်လို့ဆိုပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်
ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။အင်တာနက်ဆက်မျက်နှာတွေမှာအနောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေဆိုင်ရာအမ်းမြို့ကိုအာရခတ်တပ်တော် AA ကတိမ့်ပိုက်လိုက်ပြီးလို့ရေးသားနေကြပေမဲ့တိုက်ပွဲတွေကပြင်းထန်နေဆဲရှိပြီးစစ်ကောင်စီကအင်အားတိုးပြီးတော့ချနေတယ်လို့ဆိုပါတယ်။နရင်ဂျရာအင်မြက်ခိုင်ကသတင်းပေးပို့ထားပါတယ်။တိုက်ပွဲတွေပြင်းထန်နေတဲ့အမ်းမြို့မှာစစ်ကောင်စီကတက်တိုက်လေယာဉ်တွေနဲ့လေယာဉ်ခွဲအနည်းတဝိုက်ဝန်းကျင်ကိုပုံကျဲတိုက်ခိုက်ပြီးတော့ပို့ဆောင်ရေးလေယာဉ်တွေနဲ့အတူစစ်ကူအင်အားရာနဲ့ရှိပို့ဆောင်ခဲ့တယ်လို့လဲဒေသရင်းစီရဲ့သတင်းရင်းမြစ်တွေကနေသိရပါဗျ။ဒါအပြင်ဝိုင်းတွေးလေယာဉ်ပေါ်ကလေထီးတွေနဲ့လက်နက်နဲ့ရိတ်ခါအထုပ်ပေါင်း100ကျော်လောက်ကိုချပေးခဲ့တယ်လို့လဲမျက်မြင်ဒေသခံတဦးကပြောပါဗျ။ဒေသခံရဲ့ပြောဆိုချက်ကိုတော့နရီဇယာကအသံစာထိုးဖတ်ပြပေးထားပါတယ်ရှင်။မနေ့ကရောဒီနေ့ရောအဲလေရင်ကွင်းရက်ကွက်ကိုဟာနဲ့ဘုံတွေကျေချတာအကြီးအကျယ်ပါပဲအဲ့ဒါပြီးတာနဲ့ပို့ဆောင်ရေးလေရင်၅ဆင်းလောက်ကလေရင်ကွင်းမှာကြားတယ်အာစစ်သားတွေအများပြားကိုလည်းစစ်ကိုပို့ထားတယ်ပေါ့နော်အရာနဲ့ရှိတော့ရှိရဲဆိုပေမဲ့ဘယ်လောက်ရှိရဲဆိုတော့ကျမတို့လည်းမသိရပါဘူးရှင်စစ်ကူတွေကိုအမ်းမြို့အန်တောင်အုပ်စုကအမှတ်59အလုံယုံတက်ခွဲလျှက်စစ်တက်ထဲကိုဒီကနေ့အော်တိုဘာလ28ရက်နေ့နေ့လေကပို့ဆောင်ခဲ့ပြီးအဲ့ဒီတက်ကနေတစင်းနပခဌာနချုပ်ကိုထပ်မံအင်အားဖြစ်တင်ခဲ့တယ်လို့သိရပါတယ်။လင်းရင်၅စီးနဲ့စစ်အင်အား300ကျော်လောက်စစ်ကူဖြစ်လာခဲ့တယ်လို့ဒေသရင်းသတင်းရင်းမြစ်တွေကပြောဆိုနေပေမဲ့အရေးအတွက်ကိုတော့နရင်စရာအနေနဲ့တိကျအတိမပြုနိုင်သေးပါဘူး။မနေ့ကနေ့လေ2နာရီခွဲလောက်ကလည်းစစ်ကောင်စီရဲ့ဝိုင်းတွဲလေယာဉ်တွေကနေတစင်းလေထီးတွေနဲ့ရိတ်ခါထုတ်ပေါင်း100ကျော်လောက်ကိုချပေးခဲ့တယ်လို့သိရပါတယ်။မနေ့ကည9နာရီကျော်လောက်ကစတင်ပြီးတော့အမ်းမြို့အတွင်စစ်ကားတွေကင်းလှစ်သွားလာနေတာကိုတွေ့နေရတယ်လို့စစ်ကောင်စီတပ်သားတွေမြို့ရဲမှာကင်းမုံဝင်နေတာတွေကိုလည်းတွေ့နေရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။နောက်ပြီးဒေသခံတွေကိုအိမ်ထဲကနေအိမ်ပြန်ထွက်ခွင့်ပိတ်ပင်ထားကတရက်ခွန်းနဲ့တရက်ခွန်းသွားလာခွင့်မရတော့ဘဲအခက်အခဲဖြစ်နေကြတာကြောင့်စားဝတ်နေရေးအတွက်များစွာဒုက္ခရောက်နေကြတယ်လို့လည်းဒေသခံတွေကပြောကြပါတယ်။လက်တလုံးမှာတော့လမ်းမဆက်တွေရဲ့ပိတ်ဆို့ခံထားရတာကြာပြီးဖြစ်တဲ့အမ်းမြို့မှာရိတ်ခါနဲ့စီဝါအကြက်အတဲကိုအထူးဆိုးဝါးစွာရင်ဆိုင်နေကြရတာဖြစ်ပါတယ်။မနေ့ကနေဒီကနေ့မနက်ပိုင်းအထိလင်းရင်ကွင်းရက်ကွန်းနဲ့တစ်ဖက်ကမ်းမှာရှိတဲ့ COD တရင်ဖက်ကလက်နက်ပစ်ခတ်တံတွေကိုလည်းကြားနေရတယ်လို့သိရပါတယ်။အန်ကိုအင်အားဖြစ်တင်ရမှာပြည်သူစစ်တင်နေစင်းစစ်သားတွေနဲ့စစ်ကောင်စီအရှေ့ပိုင်းတိုင်းစစ်ဌာနချုပ်ကတမ55မကွေးတိုင်းချင်းမြန်တမဌာနချုပ်တမ88အလေးပိုင်းတိုင်းစစ်ဌာနချုပ်တမ69တို့ကစစ်သားတွေပါဝင်နေလို့စီရီသတင်းရင်းမြစ်တွေကနေသိရပါတယ်ကရင်ပြည်ကြိုင်းစိတ်ကြီးမြို့နယ်အနန်းကွင်းရွာနယ်အနီးပတ်ဝန်းကျင်မှာစစ်ကောင်စီတပ်နဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲတွေပြင်းထန်စွာဆက်လက်ဖြစ်ပွားနေစေလို့မွန်ပြည်လူ့ခွင့်ရေးဖောင်ဒေးရှင်းဟာဖောင်တာဝန်ရှိသူကပြောပါရယ်အချိန်နဲ့အသေးစိတ်ကိုတော့တင်းနဲ့မီဒီယာကွန်ရဲ့တင်းဌာနကစမိုင်းရတင်ဆက်ထားပါရယ်ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL နဲ့ပူပေါင်းတပ်တို့ကအနန်းကွင်းရွာရှိစစ်ကောင်စီတပ်ရဲ့အနန်းကွင်းဗျူဟာကုန်းကိုဩဂတ်လကတည်းကဝင်ရောက်တိုက်ခိုက်ခဲ့ပြီးဒီနေ့အချိန်ထိတိုက်ပွဲတွေပြင်းထန်စွာဆက်လက်ဖြစ်ပွားနေစေလို့မွန်ပြည်လူခွေဖောင်ဒေးရှင်းဟာဖောင်ပြောရေးဆိုခွင့်ရှိသူနိုင်အမွန်ကပြောပါတယ်တိုက်ပွဲကချိုးချာကတော့ဆက်ပြီးဖြစ်နေတဲ့သဘောရှိတယ်။ဘာဖြစ်လဲဆိုတော့တော်လိုင်းအင်အားစုတွေကလည်းအဲ့ဒီမှာရှိတယ်။တက္ကသကလည်းအဲ့ဒီမှာရှိတယ်။အဲ့တော့သူတို့ကလုံးလုံးလည်းလည်းအကြီးကိုတက်ပစ်လိုက်ရတဲ့အခြေအနေမျိုးမဟုတ်သေးဘူးသူကလေ။ဆိုတော့သူ့ရဲ့ဟိုဒီစစ်ကူအင်အားတော့နော်ဒီကြောင်နဲ့ကာပြီးပစ်တဲ့ကိစ္စတွေလိုလည်းလက်ကျင်းနဲ့ဝင်လှမ်းပြီးတော့ရန်လန်းပစ်တဲ့ကိစ္စတွေကရှိနေတဲ့အတွက်လုံးလုံးလည်းလည်းအကြီးဒီဘက်ကတော်လိုင်းအင်အားစုတွေကအသိမ်းပိုက်ဆိုင်တဲ့အနေထားမရှိဘူး။အနန်းကွင်းရွာကစစ်ကောင်စီတပ်ရဲ့ဗျူဟာတပ်ဗျူဟာကုန်းဖြစ်ပြီးနဝတာနာအဖလက်ထက်မတိုက်ခင်ကလေးကစစ်တပ်က KNU KNLA တပ်တွေကိုထိတ်ချုပ်တိုက်ခိုက်ဖို့အဲ့ဒီရွာမှာဗျူဟာတပ်အနေနဲ့ထိုင်လာခဲ့တာနှစ်ပေါင်း30ရှိပြီဖြစ်ပါတယ်တက်ကြရတော့လို့ရှိရင်သူကတော့ဒီဘက်အရှိတ်ပဲပေါ့နော်ဒီ giant စိတ်ကြီး corporate တကွင်မှာရှိတဲ့ CA တွေကို control လုပ်နိုင်မှုတပြန့်ကျက်နိုင်မှုတွေမရှိတော့ဖြစ်သွားလိမ့်မယ်နောက်တစ်ခါဒီဘက်တောင်မဲမှာဆိုလို့ရှိရင်လည်းဖျားသုံးစုစွာရှိတယ်ဟိတ်ပြီးတော့အချက်ချက်ကြရတယ်သူကဒီကဒီဘက်ကောင်ကလည်းသူတို့အထိုင်ထားပြီးတော့ဒါတွေကိုကြီးကျက်ကုတ်ကဲညွှန်ကြားပြီးတော့စစ်စင်လုပ်လို့ရှိတယ်လက်ရှိကရင်ပြည်နယ် giant စိတ်ကြီးမျိုးနဲ့အနံခွေတိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေကြတဲ့ထောင်နဲ့ချီရဲ့ဒေသခံပြည်သူတွေဟာစာဦးနေရေးအခက်အခဲဖြစ်နေကြတယ်လို့မူကြီးလူပရင်ဖော်ရှင်ဟာဖော့ကဆိုပါတယ်
မုံပြင်းနယ်မှာစစ်မှုရန်တင်နှန်းကိုလူဦးရေပြည့်မီဖို့ဤမျိုးစုံနဲ့ခေါ်ယူစုဆောင်နေတယ်လို့ဆိုကြပါတယ်။ရွှေပြောင်းလုတ်သားတွေကိုဒေသခံတွေကိုစားအစားထိုးတက်ရောက်နိုင်ဖို့အာဏာပိုင်တွေကဘယ်လိုမျိုးစီစဉ်ပေးနေတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနောင်ဝတင်ဆက်ပေးထားပါတယ်။မုံပြင်းနယ်မှာမွန်တရက်ခံတွေအစားစစ်ကောင်စီရဲ့စစ်မှုထမ်းတင်တန်းကိုအစားထိုးတက်ရောက်နေတဲ့ရွှေပြောင်းလုတ်သားတွေကရက်ွက်အောက်ချုပ်ရေးမှုအဖွဲ့ကနေပြုတ်လုပေးတဲ့မှတ်ပုံတင်အတူနဲ့စစ်တင်တန်းတက်ရောက်နေတယ်လို့ဆိုပါတယ်။စစ်ကောင်စီကနေမွန်ပြည်နယ်အတွင်းစစ်မှုထမ်းတင်တန်းဦးရေပြည့်မီဖို့အတွက်ရသမြနီလာနဲ့ခေါ်ယူစုဆောင်ရမှာငွေကြေးနဲ့အလွယ်တကူစုဆောင်လို့ရတဲ့ရွှေပြောင်းလုတ်သားတွေအများဆုံးပါဝင်နေပါတယ်။တနေ့တကြေးကနေအလွယ်လုတ်ကင်နေတဲ့ရွှေပြောင်းလုတ်သားတွေကိုစစ်မှုထမ်းတင်တန်းပို့ဆောင်ဖို့အတွက်ကမွန်ပြည်နယ်ကတရခန့်ဖြစ်ကြောင်းအထောက်အထားကိုပြတ်သားပေးရမှာဖြစ်တဲ့အတွက်လူဝင်မှုကြီးကြရေးအဖွဲ့နဲ့ပူးပေါင်းပြီးတော့စာရွက်စာတမ်းအတူတွေပြုလုပ်ပေးရတယ်လို့စစ်မှုထမ်းအရေးစာရွက်နေသူတူကခုလိုပြောပါဗျ။အိမ်လုံးစုပ်စီရင်တွေဒီမှတ်ဝင်တင်တွေပဲနာသားအောင်ထားတဲ့ဒီခောက်ခံစာတွေပေါ့နော်လောက်ပေးရတယ်။အဲ့လိုလောက်ရဖို့ဆိုရင်တော့ဒီလဝကစီကနေတုတ်ခံချက်တွေယူရတယ်။ပြောရရင်စင်ပြအောင်တော့လောက်ယူရတာပေါ့ကွာ။အဲဒီကိစ္စကိုစစ်ခေါင်စီစစ်မှုထမ်းတင်တန်းကြီးကြရေးအဖွဲ့ကသိရှိထားပေမဲ့လည်းတဆုံတရာတမ်းမြေပိတ်ပင်တာမရှိဘူးလို့ဆိုပါတယ်။စုဆောင်ခံထားရတဲ့မွန်ပြည်နယ်ကစစ်မှုထမ်းတထောင်ကျော်ဟာရွှေပြောင်းလုတ်သားတွေငွေကြေးမဲ့လုံအမြောက်များပေးဆောင်ထားတဲ့သူတွေငွေရစေဝါအပါဝင်ပြည်မှုတခုခုကြောင့်ဖန်ဆီးလာတဲ့လူငယ်တွေပါဝင်နေတယ်လို့မွန်ပြည်လူခွေရေးဖောင်ဒေးရှင်းနိုင်အိုင်မွန်ကခုလိုပြောပါတယ်။ဒီ time ပေါ့နော်ဒီဖန်ခံရပြီးတော့ပြန်လဲပို့ခံရတဲ့လူငယ်အင်အားစုတွေကပါဒီနေဆက်ဒေတာမှာဆောက်ပြီးတော့ဖန်စီနေတာလည်းရှိတယ်တချို့ဆိုရင်တိန်း30တိန်း40နဲ့ပြန်ရွေးလိုက်တာလည်းရှိတယ်ပေါ့ဒီပြန်ပြောနိုင်တဲ့သူတွေကတော့ဒီစီမှုထမ်းဘဟုကိုတော့အားလိုက်တာတော့ရှိတယ်မူမီနဲ့အပါဝင်စစ်ကောင်စီစီမှုထမ်းတင်တန်းအပစင်တေကနေ3အထိတင်တန်းစင်တွေကိုရှေ့တန်းပို့ဆောင်ထားပြီးတော့တေဆုံးသူတွေလည်းရှိနေပါတယ်မွန်ပြည်ရဲ့အဓိကစိုက်ပျိုးရေးထွက်ကုန်တစ်ခုဖြစ်တဲ့ရောဘာတဲယူခွင့်ကိုစစ်ကောင်စီဘက်ကကန့်သတ်မှုတွေလုပ်နေပြီးစစ်စေးရေးဂိတ်တွေမှာလည်းတဲယူခွင့်အတွက်ငွေကြေးပေးဆောင်နေရတယ်လို့ရောဘာလုပ်ငန်းရှင်တွေကတန်လွင် time ကိုပြောကြပါတယ်။အေမီဇန်ကပြောပြထားပါတယ်။လုံခြုံရေးကြောင်းပြချက်နဲ့ပွင့်လင်းထားတဲ့စစ်ကောင်စီရဲ့စစ်စေးဂိတ်တွေကရောဘာတွေကိုတဲယူပို့ဆောင်တဲ့နေရာမှာအထောက်ထားတောင်းခံတာတွေရှိသလိုအထောက်ထားမရှိပါကတဲယူပို့ဆောင်ခွင့်ကန့်သတ်နေပါတယ်။ရောဘာတွေဟာလေယာထွက်ကုန်တွေဖြစ်တဲ့အတွက်တီဆဲတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဥပဒေနဲ့ဤဥပဒေအရလွတ်လပ်စွာတဲယူခွင့်နဲ့ရောင်းချခွင့်ရှိတယ်လို့ဆိုထားပေမဲ့စစ်ကောင်စီလက်ထက်မှာမလူလားတဲ့ကန့်သတ်မှုတွေလှုပ်ဆောင်နေတာပါ။ရောဘာလုပ်ငန်းရှင်တို့ကတော့ရောဘာတဲယူပို့ဆောင်တဲ့နေရာမှာစစ်ကောင်စီလက်အောက်ခံဂိတ်တွေကတဲယူပို့ဆောင်ခွင့်တောင်းခံပြီးမပေးနိုင်ပါကငွေကြီးတောင်းခံတာတွေပြုလုပ်နေတာကြောင့်အခက်ကြုံနေရတယ်လို့ပြောပါတယ်။ဒီတော့ခွင့်ပြုတောင်းတယ်မပေးနိုင်လို့ရှင်ပတ်သက်တောင်းတော့ပေါ့ဗျာ။အခုတော့ကျွန်တော်တို့ကခွင့်ပြုဆိုတော့ဒါကမွန်ပြည်နယ်ကဘာခွင့်ပြုမလဲကျွန်တော်တို့ကပေးပြတာကြီးမရှိဘူးပေါ့နော်။လူလုံးမလို့အပ်ဘူးပေါ့။ဟောပါဆက်ပြီးထွက်ကုန်နေတယ်ဖြစ်တော့တော့ကြောက်ကျွန်တော်တို့ကဆက်ပြီးထွက်ကုန်ဖြစ်တယ်လို့လုံးလောက်ဆိုရောင်းချခွင့်ရှိတယ်ဆိုတော့အဲ့ဒါကြောင့်ကျွန်တော်တို့မွန်ပြည်နယ်ကဘာမှမပေးတော့ဘူး။လုပ်ပြီးဒီကဂိတ်ဒီမှာအော်ဘာဘာတော့ဘူးတော့ဒီကျောသားကြီးပါတောင်းနေတယ်ဆိုတော့တပေါ်လို့ရှိတဲ့ခါကျတော့နည်းနည်းတော့ဝေးတေးတေးတော့နည်းနည်းမှနည်းနည်းဆက်ကြတော့ရှိနေတယ်သူကကြောင်းတော့ကြားနေရပါပြီဗျ။ဒါအပြင်ရောဘာတွေကိုတိတ်ပုဆောင်တဲ့နေရာမှာခွင့်ပြုချက်ပြရမယ်လို့ပြောဆိုနေပြီမဲ့ဘယ်ဌာနဆိုင်ရာရဲ့ခွင့်ပြုချက်လိုအပ်တယ်ဆိုတာကိုတိတိကျကျပြောဆိုတာမရှိသလိုဌာနဆိုင်ရာတွေကလည်းရောဘာတည်ယူပုဆောင်ခွင့်လုပ်ရမယ်ဆိုပြီးတရားဝင်ထုတ်ပြန်ထားတာမရှိဘူးလို့သူကဆက်ပြောပါတယ်။ရောဘာလုပ်ငန်းရှင်နောက်တဦးကလည်းမွန်ပြည်နယ်ထွက်ရောဘာတွေကိုကရင်ပြည်နယ်ဘက်တည်ယူခွင့်မပြုဘဲဖမ်းဆီးနေတယ်လို့ကရင်ပြည်နယ်ဘက်ကတင်ပို့ပါကဖြတ်တန်းခွင့်လုံဆောင်ရတာတွေရှိတယ်လို့ပြောပါတယ်။ဖျားသုံးစုနေဇာဟုပို့ဖို့ဖျားသုံးစုလို့ဘာလို့ဆိုဖမ်းဆီးရှိလဲ။နောက်ဒီပို့မစရင်ဖမ်းဆီးရှိတယ်အဲ့လိုမျိုးပေါ့။အဲ့ဒီဖမ်းအပ်စီကိုဘူးတော်လုံးဝင်လို့ရတယ်။ဘူးတော်ကပြစ်စီဖမ်းထွက်လို့မရဘူး။ဒီတော့အခုဘာဖြစ်လဲဆိုလို့ရှိရင်ပြည်စီတက်တင်တာပေါ့နော်ပုံမူပြည်နယ်ကနေပြီးတော့ဖန်ပန်းနေတော့မော်လမြိုင်ဘောက်ကိုပြင်တင်မယ်ဟေးဆိုရင်ချက်တန်ခွင့်ဆိုပြီးတော့လောရတယ်တဲ့အဲ့လိုမျိုးကြားတယ်ချက်တန်ခွင့်ပေါ့နော်ဒါမို့လို့ရှိရင်ရှိရင်လည်းဟိုပြောမယ်ဟိုလောဘခွင့်တူလောင်ခွင့်ရလက်မှတ်လေးအဲ့ဒီလက်မှတ်လေးပြပြီးတော့ချက်တန်ခွင့်ရှိတယ်ပေါ့နော်အဲ့လိုမျိုးမျိုးပေါ့ရောဘာတွေဟာဒေသထွက်ကုန်ဖြစ်ပေမဲ့လွတ်လပ်စွာတည်ယူပို့ဆောင်ခွင့်မရတဲ့အတွက်အချိန်ကျကြမှုရှိတဲ့ပြင်ငွေကြေးပေးဆောင်နေရတာကြောင့်နှိမ့်နာမှုတွေရှိပြီးကုန်ကျစရိတ်ပုံမှုမြပြလာတယ်လို့ရောဘာလုပ်ငန်းရှင်တွေကပြောကြပါတယ်
နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။BNI Radio စီစဉ်ကိုနားဆင်ကြရတာပါကျမတို့မြစီမ Radio ကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသတင်းရှင်တို့အနေနဲ့ဝေဖန်အကြံပြုချက်တွေနဲ့ရှင်ပွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျမတို့ရဲ့ 1OAF Facebook Page နဲ့ Messenger နဲ့မြစီမ Radio ဆောင်မရှင်ဆိုတဲ့ Telegram Group လို့မှစာရေးသားပေးပို့နိုင်ကြပါတယ်သတင်းရှင်တို့ရဲ့ဝေဖန်အကြံပြုချက်တွေကိုကြိုဆိုပါတယ်ရှင်မြစီမရေဒီယိုရဲ့ဒီကနေ့ညစီစဉ်ကတော့ပါပဲမြန်မာနိုင်ငံသူနိုင်ငံသားပေါင်းဆရာနာရှင်ဘေးကနေကင်ဝေးပြီးကိုစိတ်နှပါကျမချမ်းသာပါစေလို့မြစီမရေဒီယိုအဖွဲ့သူအဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ရပါတယ်မြန်မာပြည်သူတွေနဲ့အတူရက်တည်နေမဲ့မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြတဲ့သူတွေအားလုံးကျမ်းမာကြပါစေရှင်